ကံကြောင့်လေးနည်းနည်းပြောပြီးတော့ဥပါဒနာပစ္စယဥပပတ္တိပါပြီဥပါဒနာပစ္စယကမ္မဘောဘောကမ္မဘောပစ္စယဓာတိကုကြတယ်နော်ဘုံနာနဲ့တဏိယကအရှင်ဘုရားကြတော့ဘယ်လိုအလုပ်တွေလုပ်တယ်လဲလို့ဒီလိုမေးတော့ကံ၄မျိုးတရားဟောပြတယ်ပေါ့လေနော်အမေကံအဖြူကံအမေဖြူရတဲ့ကံအမေဖြူမရတဲ့ကံဆိုပြီးတော့၄မျိုးဟောပြ၃မျိုးတော့ပြီးသွားပြီဟုတ်လားအမေကံလည်းပြီးပြီအဖြူကံလည်းပြီးပြီအမေဖြူရတဲ့ကံလည်းပြီးပြီအမေဖြူမရတဲ့ကံဆိုတာဘာရဲ့ဘယ်လိုကံမျိုးလဲဖေဟာအမဲလည်းမဟုတ်ဘူးအဖြူလည်းမဟုတ်ဘူးဆိုတာညံပြောတာပေါ့ဗျာ။ဟုတ်ကဲ့။အေးပေါ့ညံပြောတာအမဲလည်းမဟုတ်ဘူးအဖြူလည်းမဟုတ်ဘူးနော်။အကယ်၍အကုသိုလ်ကံဆိုရင်အမဲတယ်ပေါ့။ဒါနတေကသမထဆိုရင်အဖြူတယ်ပေါ့။ဟောကုသိုလ်တဲ့နေရာအမဲရောအဘိဓမ္မာတဲ့နေရာမှာရှိရောဥမနာသနာသာဝိကုကြောင့်ဘုန်းကြီးသို့တူဖို့မဆိုသွားဖို့အမဲကမှရှိရောတာပေါ့ဟုတ်မလားအမဲလည်းမဟုတ်အဖြူလည်းမဟုတ်လို့ဆိုတာကတော့ခန္ဓာပရိစ္ဆသမုပ္ပါ6လုံးကိုရှစ်ပြည့်ရှိတဲ့အလုပ်ပဲခန္ဓာပရိစ္ဆသမုပ္ပါဘယ်နှလုံးရှိလဲအေး6လုံးရှိတာပေါ့အဲ့ဒါရှစ်ပြည့်ရှိရင်အမဲလည်းမဟုတ်ဘူးအဖြူလည်းမဟုတ်ဘူးဒီနေရာမှာမဲခင်၅ပါးတိုင်းအမဲလည်းမဟုတ်ဘူးအဖြူလည်းမဟုတ်ဘူးဟုတ်တယ်မလားအဲ့ဒါမဲခင်၅ပါးတောင်းဒါမြင့်ဒီနေရာလေးမှာတပည့်တော်တို့ဟိုလာမဲပတ်တော်လည်းတစ်ခါပေါ့ဗျာလာမဲဒုတိယဘက်မှာလည်းတစ်ခါထပ်ပြီးတော့ဒါလေးပြအောင်အခုနိုင်နေစမ်းပြပါဘောဟုတ်တယ်မလားမြေစီရာဒီပရိသသမုပ္ပါဆက်တယ်နာပရိသသမုပ္ပါဆက်တယ်ဆိုရင်အမဲလည်းဖြစ်ခြင်းဖြစ်မယ်အဖြူလည်းဖြစ်ခြင်းဖြစ်ဘုရားရှင်မြင်လို့ရှိရင်လူကျင်တန်းကျင်တယ်ဆိုတော့အဖြူပေါ့ဗျာသာသမီတွေပြီးတော့ချစ်တဲ့ခင်တယ်ပေါ့အမဲပေါ့ဟုတ်တယ်မဟုတ်လားအာမြေလို့ဆက်တယ်ခဲတရားမလို့ဒီနေရာပရိသသမုပ္ပါ6လုံးလေးကိုပါဠိဆိုကြတယ်နော်အဲတော့အရှင်ဘုရားတို့ကဒီဘက်ကိုဆိုပေါ့ဗျာတဝက်တပည့်တော်တဝက်ပေါ့ဒီလိုလည်းနည်းနည်းအပားခွာဟုတ်တယ်မလားသက်တာအောင်ပေါ့တယောက်တစ်ဝက်ရှိဆုံးပြေစမ်းပါနော်ဇာပင်တပည့်တော်ဆိုပြမယ်သက်ကုံဇာပရိဇာရူပိဇာဥပိဇတိသက်ကုံဝိညာဏဒေနာတေကတိဖတ်တော်တပည့်တော်ဒီတယောက်ဆိုပါနော်ရှင်မြတ်ရောဖတ်တာပြစ္ဆယဝေဒနာဝေဒနာပြစ္ဆယတရားမရှိတဲ့အတွက်ကြောင့်တဏှာတဏှာပြစ္ဆယဥပါဒနာဥပါဒနာပြစ္ဆယကာမဘောသုံးလို့ရပါတယ်ပြန်မြောက်သွားတော့ပေါ့နော်ဒါရင်းနဲ့ဥပဝရီဥပါရဏပစ္စယဥပဝရီဘဝလည်းဖြစ်ရင်ဖြစ်မှာပေါ့ဟုတ်မလားဥပါရဏပစ္စယဘဝဆိုရင်တော့အကုန်ပါတာပေါ့ဟုတ်မလားအဲဒါတပည့်တော်ကဒီရောက်ဆိုအရှင်မရတော့ဒီပြက်ပေါ့နည်းနည်းလေးသိစသမှုက6မျိုးလေးကြည့်သွားအောင်ပေါ့အဲဒါလည်းကြည့်ရမယ်နော်အရှင်မရတို့မကျက်လို့မရဘူးဒါနောက်ပတ်ကြတော့ပြီးရောမနောပရိစ္ဆသမှုကအကျေဟောပြီးမှာပေါ့ခက်ကျက်ကျက်လေးဟုတ်လားသူကတော့ရိုးရိုးလေးပေါ့ဗျာကဲမျက်စိပရိစ္ဆသမှုကစမယ်နော်သဏ္ဍာန်စားတဲ့ခန္ဓာကဘောခန္ဓာခေါ်တာပေါ့။တရားမရှိတဲ့ဒီကြောင့်ကမ္မဘဝမှာလာဆုံးတယ်ပေါ့။အဝိဇ္ဇာကစားတဲ့ခန္ဓာကတော့ဝိညာဏဥဒ္ဒလနာဆိုပြီးတော့ဝိညာဏမှာလာဆုံးတယ်ပေါ့။ဟုတ်တယ်မလား။ဝိဇ္ဇာစားတဲ့ခန္ဓာကဒီမှာဆုံးတယ်။သဏ္ဍာန်ပြန်တွန်းပြီးစားတဲ့ခန္ဓာကကမ္မဘဝဆုံးတယ်။အဲ့ဒါလေးသဘောပေါက်အောင်ပါ။နော်ဒါကြောင့်ဘုရားတော့ဆက်ဟောတာပေါ့ဗျဆက်ဟောဒီလိုတော့ဒါပြင်ဟောရတာပေါ့အလုပ်လေးထည့်ပြီးတော့ပြင်ဟောရတာပေါ့ဟုတ်တယ်မလားကဲမျက်စိနဲ့အစင်လားသက္ကုံဇာပရိဇာရူပိဇာဥပိဇတိသက္ကုဝိညာဏဒိဏတင်ကတိဖတ်တော်ဆိုဥပါဒနာပစ္စယဘဝတဲ့ဘဝဆိုတော့ကမ္မဘဝလည်းပါဥပါဒိဘဝလည်းပါအားတော်ပါနော်ကမ္မဘဝလည်းသုံးလို့ရပါတယ်။ဒါမျက်စိပရိစ္ဆေသမုပ္ပါကတရားမဆက်လို့ရှိတာ
နော်အခုကတော့တရားမရှိလို့ဆက်တဲ့အချက်ကိုအရင်ဟောပြီးမှတရားရှိအောင်မနော်ကဲနာသွားမယ်သောတိသပရိသသတ္တိသဥပိသတိသောတာဝိညာဏဒိဏပင်ကတိဖတ်တော်ကမ္မဘဝလည်းဖြစ်ခြင်းဖြစ်မယ်ဥပဝတိဘဝလည်းဖြစ်ခြင်းဖြစ်မှာနော်ကဲနာပြီးတော့နှောင်းသွားမယ်ကာနိသပရိသကန္နိသဥပိသတိကာနဝိညာဏဒိဏတင်္ဂတိဖတ်တော်ဟုတ်ပြီ။နှာခေါင်းပြီးသွားပြီ။လေရသွားမယ်နော်။ဈိဝိဇာပရိဇာရတိဇာဥပိသတိဈိဝဝိညာဏဒိဏတိကတိဖတ်တော်။ကဲလေရသွားလား။ကိုယ်သွားကြတယ်နော်ငါးနှစ်ပတ်ရောက်သွားပြီကာယေသာပရိသာဖုဒ္ဓပိသာဥပိသတိကာယဝိညာဏဒိဏတင်္ဂတိဖတ်တော်ကဲရေဆက်မလို့လည်းရှင်များပါလေကုနာလည်းတစ်ခါဆက်တယ်အခုလည်းတစ်ခါဆက်ဘယ်ဆုံးလို့လဲမသိမသေးသေးဘူးပြင်းကြီးနေနေပြီသူကဆက်တာဒီကကမ္ဘာပေါ်ပြည်တဲ့ဓာရီကပြင်းမဆက်ရမှာဆိုတော့ဥစ္စာမသေးနဲ့ဘူးလေတရားသကောင်းတော့မပြီးသေးဘူးလောဘီဆိုတာလေလောနေတာကဲမနောနောက်ဆုံး၆ခုမြောက်မနေစာပရိစ္ဆဓမေစာဆိုတော့အကုန်ပါပေါ့သူကတော့အများကြီးပေါ့နော်စိုက်တာမနိဇာပရိဇာဓမေစာဥပိသတိမနောဝိညာဏဒိဏတိကတိဖတ်တော်သာသနာ့အဲ့ဒါပရိဇာသမုပ္ပါ6လုံးကိုတရားမရှိပဲခါတိုင်းလိုလွှတ်ထားလိုက်တော့ခါတိုင်းတိုင်းသွားတာပေါ့ဗျာသွားနေတာတဏှာဥပါဒကံတန်းသွားတာပေါ့ဟုတ်တယ်မလားအဲတဏှာဘယ်လောက်ကြာပလဲမေးရင်မရင်မတွက်နိုင်ဘူးခင်ဗျာပါလူတွေဆိုနိဗ္ဗာန်ဝင်ကုန်ပြီတပည့်တော်မဝင်ရသေးဘူးတန်းတော့ရှိသေးတယ်ကွာမောရသေးဘူးနဲ့ပြောတယ်ကြာသေစားတော့ကစက်တာမောရသေးဘူးနဲ့ပြောတယ်နော်ဟဲ့အဲ့ဒါတရားမရှိတော့ကဲတရားရှိရှိတရားရှိရင်တော့ဒီမှာမေတ္တန်းတော့မယ်နော်ဗဒနာမေတ္တာရင်တော့အမဲလည်းမဟုတ်အရှူလည်းမဟုတ်ကံပေါ်လာမှာပေါ့ဟုတ်တယ်မလားဒါဘုရားရှိခိုးရှင်နေကတိရဆိုကြည့်အောင်ဘုရားရင်ဆိုကြည့်မယ်ရှင်သားကကြည့်နေပေါ့ရှင်သားကကြည့်နေရင်တတ်ပါတယ်ဘာလို့ဘုန်းကြီးတွေဟုတ်ကဲ့ရရနေတာရှင်သားကတစွာပြားတလန်လောက်မြင်တာပဲဆိုမြင်တယ်မဟုတ်လားသာရိပုတ္တရာမျိုးကြီးပေါ့သာရိပုတ္တရာမျိုးတစွာပြားတလန်လောက်မြင်တာဟုတ်တယ်ကျင်းမျက်စီလေးတစ်ခုပဲရှိကြည့်မယ်။မျက်စီရှုကြရင်ကျန်တာလည်းရှုကြမှာပေါ့ဟုတ်မလား။မနောပရိစ္ဆာသမုပ္ပါဒ်တော့ဖြစ်တာပေါ့ဗျာ။နောက်ဘက်မှာအေးဆေးပေါ့။မရှိလို့လို့ဆိုတာဖြည်းဖြည်းပေါ့ဟုတ်တယ်မလား။မရှိလို့လို့ဆိုတာဖြည်းဖြည်းပေါ့။ရေစင်ပြီးတော့ဟောအောင်ပါဟုတ်တယ်မလား။ရေစင်ပြီးတော့ဟောအောင်ဖြည်းဖြည်း။ကဲဒါနဲ့မျက်စီလေးတစ်လုံးဟောမယ်။သက္ကောဇာပရိစ္ဆာရူပိစ္ဆာဥပိစ္ဆတိသက္ကောဝိညာဏံဒိဏံဒိဂတိဖတ်သောဖတ်တာပြုစရာဝေဒနာဝေဒနာဏိရောဓတရားရှုလိုက်တဲ့အတွက်ကြောင့်ဒီပလန်လိုက်ပြီးငါဒီပလန်ဟုတ်မလားဝေဒနာဏိရောဓတရားရှုလိုက်တဲ့အတွက်ကြောင့်ဒနာဏိရောဓဖတ်တာရှုရင်လေဖတ်တာဏိရောဓတရားရှုလိုက်တဲ့အတွက်ကြောင့်ဒနာဏိရောဓဒါတော့အခန္ဓာ၆ပါးဥနာတိခန္ဓာရှုတော့တန်ဝေကပဲရမှာဝိပဿနာဉာဏ်တော့မရဘူးနော်ပေါ်လာတဲ့အတွက်ကိုရှုရမှာဟုတ်မလားကဲပေါ်လာတဲ့နာမရူပဏိရောဓတရားရှုနိုင်တဲ့အတွက်ကြောင့်တဏှာဏိရောဓဝိညာဏဏိရောဓတဏှာဏိရောဓ
ော်တဲ့ခန္ဓာ၅ပါးမှာတဲ့ဘယ်ခန္ဓာရှုရှုအတူတူပဲတဲ့ဖြစ်ပြမြင်မဲ့ဝင်တာပဲဖြစ်ပြမြင်မဲ့ရတာပဲဟုတ်ဘူးလားခန္ဓာ၅ပါးကိုဆရာတော်ကြီးဟောကြားတယ်ဒါဖြစ်လို့ဖြစ်လို့ပါတယ်မြတ်စွာဘုရားဉာဏ်တော်နဲ့ကြည့်တာတော့တရားရှုမလို့ကြည့်တာပေါ့ဗျာခန္ဓာ၅ပါးလုံးတစ်ပြိုင်တည်းမမြင်ဘူးတစ်လုံးပဲဥဆောင်နေတယ်ဘုရားဉာဏ်တော်နဲ့ကြည့်တာတော့ခန္ဓာ၅ပါးကိုတစ်ပြိုင်တည်းတခါချင်းရှားရှားမမြင်ဘူးလေတစ်ခုပဲဥဆောင်နေတယ်အဲဒီခန္ဓာ၅ပါးမှာတစ်ပါးပဲဥဆောင်နေတဲ့အတွက်ကြောင့်လေအရှင်ဘုရားတို့ဒီလိုပြောလို့က၅ခုလုံးမြင်ပါမှာဒီလိုဘုရားတော်မမြင်တာဒီလိုတော့မြင်ဘုရားနဲ့သားနေမှာပေါ့ဟုတ်လားအဲတော့ခန္ဓာ၅ပါးလုံးကိုမမြင်ဘူးတဲ့ဒါပေမဲ့မြင်နေဟိဆိုလဲ၅ပါးပါပဲတဲ့ကြားနေဟိဆိုလဲနားနေဟိဆိုတော့သာရီဆိုရခြင်းတော့အေးရာရရန်နဲ့သွားရစမ်းနဲ့၅ပါးရဲ့ဘေဟာဘောဘောတစ်ခုပေါ်ရင်၅ပါးဘာလို့ဆိုပြင်စောကာရပုံသားကြီးတဲ့ဗာတိအခုကပမာလဲဧကုပ္ပါဒာဧကလမ္ပနာဧကနိရောဓာတဲ့အတူတူဖြစ်အတူတူအာရုံပြုအတူတူချုပ်ကြတယ်ဒီမှာကဖရာရှင်ပြီးတော့ဟာလားဝိညာဉ်အယနာယုတ်အာရဏဖာသဝေဒာအဲဒီမှာဖြစ်တာအခုတော့မျက်စိအရှင်မြင်စိတ်သုံးပါးပေါင်းစုံခံစားဒါကမွေးပြီးမှအခုရှင်လုံးဖြစ်နေတာအဲဒီမှာဖြစ်တာနဲ့ရှင်လုံးဖြစ်တာနဲ့တူရလားအခုရှင်များတော့ဘုရားစာဟင်အခုလေးဉာဏ်ကပြောတယ်ဉာဏ်ကလို့နေတယ်ရှင်များတို့မချလိုက်ဘူးရှင်များတို့ပဲပထမပါးပြန်တော်တော်မြင်နေဆိုဘယ်လိုဖြစ်ပါလဲရှင်များတို့ကလည်းနည်းနည်းပြောရတော့မသိတော့ဘူးဝိညာဏယုတ်တလနာဖသဝေနာဆိုတာဘိုက်ထဲမှာဖြစ်တဲ့အဖြစ်ကိုသင်ပြတာပရိသတ်နေနေခဲ့တဲ့ခန္ဓာကိုကြားပါလားကြားပါပြီဟောကြားပါပြီခုမှပဲဟုတ်လားမျက်စိနဲ့ရှင်နေတဲ့မြင်သိဖို့သုံးပါးပေါင်းစုံခံစားဆိုတာအဲ့ဒါကအခုဖြစ်နေတာအခုဖြစ်နေတဲ့ခန္ဓာကိုပြောတာပေါ်လာတဲ့အတိတ်ခန္ဓာဟိုအဟောင်းခန္ဓာဆိုတာမဟုတ်ဘူးအခုရှင်မတို့မျက်စိနဲ့တည်းလားမြင်ပြီးတော့ခင်လိုက်နားနဲ့တန်းတန်းလိုက်ကြားပြီးတော့ခင်လိုက်မဖြစ်နေဘူးလားအေးအပိစ္ဆုပန်ဖြစ်နေတာအဲ့ဒါပိစ္ဆုပန်ပရိစ္ဆေသမုပ္ပါ6လုံးအကြောင်းကလည်းပိစ္ဆုပန်ဒီကဟိုကအတိတ်အကြောင်းတော့ဖြစ်တဲ့ခန္ဓာလေဝိညာဉ်ရစတဲ့ခန္ဓာဩနာတိသွားပေါ့ဟုတ်တယ်မလားအဲ့ဒီအတိတ်အကြောင်းတော့ဖြစ်တဲ့ခန္ဓာကိုအမိဘကမှပရိစ္ဆေနေနေတဲ့ခန္ဓာကိုဇာတိပိဒုက္ခဘိုးတော်လည်းဒီပဲမဟုတ်လားသရာပိဒုက္ခအဲ့ရဆက်ခန္ဓာတော့မြေသိလေးကိုဆေးကုတယ်လို့ရှိလို့လားကြားသိလေးကိုဆေးကုတယ်လို့ရှိလို့လားမျိုးလုံးနာကူရတာနားနာကူရတာနှာခေါင်းနာကူရတာဆေးရတာကူရတာကိုယ်ရတာကူရတာစိတ်သစ္စာဆေးုံကဆေးကူရတာပေါ့ဟုတ်တယ်မလားအေးကိုယ်ရဲ့ခန္ဓာကိုဆေးကုတယ်လို့ရှိတာမရှိပါဘူးခင်ဗျားကကူပေးနေတာခင်ဗျားကကူပေးနေတာဟုတ်တယ်မလားအင်းအဲဒီကောင်မလို့အတိတ်ကြောင့်ဖြစ်တဲ့ခန္ဓာဝိညာဉ်စတဲ့ခန္ဓာဒီမှာဆုံးတယ်သာသနာများစတဲ့ခန္ဓာတရားမရှိရင်ဒီမှာလာဆုံးတယ်တရားရှိရင်တော့လေဒီမှာမိခင်ငါပဲဒီနားမှာလာဆုံးပါပဲသူကဒီတိအောင်သွားမှာပဲဟုတ်ပလားဒါကုတရားရှိမှာဘယ်လုံးရှိစုပေါ့ဝေနာပေါ်ရင်ဝေနာရှိဖသာရှင်ရှားရင်ဖသာရှိနာယုတ်ရှင်ရှားရင်နာယုတ်ရှိသင်ကျုပ်ရှင်ရှားရုပ်ရှိစေသိက်ရှင်ရှားစိတ်ရှင်ရှားရင်စိတ်ရှိဘယ်ဟာရှိစုဖြစ်ပြမြင်ဖို့အရေးကြီးဘယ်ဟာရှိစုအဲ့ဒီပြင်းပြင်းမဲဝင်တာပဲမဲရတာပဲဖြစ်ပြမမြင်တရားရှိရှိမဲမရဘူးတချို့ကဒါစိတ်ရှုမှကောင်းတာဟိုဝါရှုမှကောင်းတယ်ဒီဟာရှုမှကောင်းတယ်ဆိုတာဒါတော့ပြောကြတာပါပဲတကယ်တော့ဖြစ်ပြမမြင်ပါမှတော့မကြောက်ဂိန္ဒုဂောပမတုတ်ကြည့်ပေါ့ဗျာဟုတ်ပါလားဂိန္ဒုဂောပမတုတ်ကပောက်ပြန်ဥမှပြရတာအာရဏရှုလည်းဖြစ်ပြမြင်ရမှာပဲခန္ဓာ၅ပါးရှုလည်းဖြစ်ပြမြင်ရမှာပဲဓာတ်ကြီး၄ပါးရှုလည်းဖြစ်ပြမြင်ရမှာပဲသစ္စာရှုလည်းဖြစ်ပြနေရမှာပဲတဲ့ခန္ဓာအနတ္တသစ္စာတော့မလိုက်နေဖြစ်ပြလက္ခဏာတော့လိုက်တဲ့ဆရာလေးကဂိန္ဓုဂောပမတုတ်လေပောက်ပြန်ဥမာပြရတော့အနတ္တစုကအစွဲရှိတယ်တစုကြတော့စိတ်ရှုမှာပဲတရားရမှာလို့အဝိညာဉ်ရှုမှာတရားရတာလို့ဘုရားကောင်းတဲ့ဒီဟာကောင်းတဲ့ဘာကောင်းတော့ဘယ်ဟာကြည့်ကြည့်ဖြစ်ပြမြင်ကောင်းတာဖြစ်ပြမမြင်တော့မကောင်းစေသားစားလည်းဖြစ်ပြမြင်ပင်စားလည်းဖြစ်ပြမြင်အေးကျသားသာယူရှိပြမမြင်လဲမကောင်းပါဘူးကိုရောကောကောင်းနေတာပဲကြတယ်လို့နော်က
တက်ခဲ့ကြဒါကြောင့်မလို့ကေဝိနာပဲရှိတာနော်သေကောသံပရိသရူပေသာဥပိသတိသေကောဝိညာဏဒိဏနိဂတိဖတ်တော်ဖတ်တာပြည့်စရာဝိနာဝိနာတိအောင်တော့ပြရမှာပဲဘယ်စိတ်ပေါ်ပေါ်ဝိနာတိအောင်တော့အောင်ပါလဲသူမပါလို့မဖြစ်ဘူးဒါဆိုမစိတ်ပေါ်တာတော့ဝိနာပါတာပဲဟုတ်တယ်မလားအဲဝေနာတပ္ပစီတာတနာစီစေဖတ်တာတော့တပ္ပစီတာတနာစီစေခုနှလုံးထဲမှာပါတာဟုတ်အလုံးစုံသောစိတ်နဲ့ရှင်နေဆိုတာဟုတ်ပဲစိတ်ပေါ်ပေါ်နော်ဝေဒနာនិရောဓတရားရှုလိုက်တဲ့အတွက်ကြောင့်ဒီနားမှာရှုရမှာပဲဝေဒနာនិရောဓတရားရှုလိုက်တဲ့အတွက်ကြောင့်တနာនិရောဓောဥပါရဏံ និရောဓောကမ္မဘဝ និရောဓောတနာဥပါရကံនិပေါ်သေးလားအဲဒီနားမှာဆုံးဆုံးချင်းရှုမယ်ဆိုရင်တဲ့ဘယ်ကိလေသာမှမပေါ်အောင်ရှုရင်မနဲ့အာထုတ်ဉာဏ်ဤသောတာပန်ဒီမေသာနာသာမှာဘောရိရာဇကုမာရမင်းသားကိုဘုရားဘောရိရာဇကုမာရမင်းသားကိုပဏာသာသမဘုရားဟောတာ။ဒါပြီးလို့လဲဆိုတော့စာလူသုံးတော့အနုပ္ပန္နနိရောဓဖြစ်လို့တဲ့စာလူသုံးတော့ဘယ်လိုသုံးမလဲအနုပ္ပန္နနိရောဓဆိုတာဘာဆိုတာလဲတဏှာကိုမပေါ်ဘဲနဲ့ချုပ်နေလို့ပေါ်ခွင့်ကိုမပေးဘူးဒီမှာမိကဝင်လာတော့အဲ့ဒါကိုအနုပ္ပန္နနိရောဓပေါ်ခွင့်မပေးဘဲနဲ့ချုပ်နေလို့ပေါ်ရင်သူကတဏှာပေါ်လိုက်မှလိုက်ရှိရင်ကိလေသာညက်တာပေါ့ဗျာအခုကတဏှာကိုပေါ်သေးလားဒီနေ့အစအစယူဒီဘက်ကအကုန်လုံးအချမ်းရမပေါ်တော့ကိလေသာဘယ်ကိလေသာမှမပေါ်တော့အဲ့ကြောင့်မလို့အနုပ္ပန္နနိရောဓဆိုတာမပေါ်ဘဲနဲ့ချုပ်နေတယ်ပါဠိလိုသုံးတာကျားတော်ကြီးကတော့ဘယ်လိုသုံးတယ်ဗမာလို့ကိလေသာဈာမညက်ဘူးလို့သုံးတယ်ဓာတုတူပေါ့ကိလေသာဈာမညက်ကိလေသာမဝင်တော့ဘူးပေါ့ဒါအနုဘန္နနိရောဓနိယောပဲကိလေသာဈာမညက်လို့ရှိရင်ဟုတ်တယ်မလားအဲ့ဒါဆိုမနေ့အတော့ညနေသောတာပန်ဒီမယ်ကိလေသာမညက်ညံ့တော့မဒီဘူးပေါ့ဒါဒီကစသည်ကကဲတလုံးညက်ဒါဆိုရင်ဒီမှာမေတ္တာမှာပြီးဝေဒနာအဖြစ်ပြေတနာဥပါဒံကံတရားမှာမေခင်၅ပါးပဲသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါယမသမ္မာသတိသမ္မာသမာဓိဖြစ်တာမြင်တာကနောက်ကသမာဓိရှိလို့မြင်တာတတိပဋ္ဌာန်ကောင်းလို့တဲ့သမ္မာဝါယမသမ္မာသတိသမ္မာသမာဓိဒါတတိပဋ္ဌာန်၃ပါးပဲတတိပဋ္ဌာန်တော့၃ပါးရဲ့သမာဓိပဲဟုတ်မလားမေခင်ပဲအဲတတိပဋ္ဌာန်ကောင်းလို့ဖြစ်တာပြည့်တာမြင်တာကခိယမေခင်ကျင်ညာမဲ့ခင်နှစ်ပါးရတယ်တဲ့ဖြစ်တာမြင်တာကတမာရီမဲ့ခင်တော့မှာတမာရီရှိလို့မြင်တာတော့ပြင်းတော့တွေးနေမဝင်ဘူးမမြင်ဟုတ်တယ်မလားပြက်တာမြင်တာကကျင်ညာမဲ့ခင်နှစ်ပါးဒါမင်းဖြစ်ပြက်ဆိုတော့မဲ့ခင်ဘယ်နှစ်ပါးဖြစ်သွားလဲ၅ပါးဖြစ်သွားတာပေါ့ဝိရိယဆိုင်နေတယ်တတိထားနေတယ်တီတီကြီးကြီးနဲ့စိတ်တွေမထွက်အောင်ထိန်းထားတယ်ဒါမှဖြစ်တာမြင်ပြည့်သွားတာမြင်တာကပညာမဲ့ခင်နှစ်ပါးတဲ့။သမာဓိမဲ့ခင်တော့မှတော့ရှင်းပါတယ်သူတိပင်းနေတယ်။ပညာမဲ့ခင်နှစ်ပါးတော့ရှုပ်တယ်ပေါ်နေနေတော့။သမာဓိဋ္ဌိနဲ့သမာသင်္ကပ္ပ။အဲ့ဒါဆရာတော်ကြီးကရှင်းထားပါလေ။ဆရာတော်ကြီးကလည်းတော့ကျေးဇူးများပါလေ။ဆရာတော်ကြီးတရားတွေကိုကြားနာနာလို့ကိုယ်ကလည်းစာကံရှိတယ်ဆိုရင်တော့ငားမလဲဆရာမရှိပါဘူးလေ။ဒီစာသူဆိုင်တော့ငားလိုက်ပါဘူး။ဆရာတော်ကြီးကလည်းစာတတ်တာတော့ဆိုလည်းပဲစာနဲ့ပြင်းနဲ့မလွတ်အောင်ဟောသွားတာပါဘယ်မျက်ဆောင်ဆိုးပြီးတော့ငဲ့ပြီးတော့သမ္မာဒိဋ္ဌိဟာတဲ့ဘာနဲ့တူလဲဆိုရင်မျက်လုံးနဲ့တူ၏သမ္မာသင်္ကပ္ပကမျက်မှန်နဲ့တူ၏တရားတော်ကြီးပြက်ပြက်ချင်းမြင်တာကသမ္မာဒိဋ္ဌိအဲ့ဒါမျက်လုံးမျက်လုံးကိစ္စမျက်လုံးဒီမြင်စွမ်းတော့ရှိချဲ့စွမ်းမရှိသမ္မာသင်္ကပ္ပဟောလားမှန်ဘလူသည်ညမှန်သည်ချဲ့စွမ်းတော့ရှိညင်စွမ်းမရှိဒါနဲ့သမ္မာဒိဋ္ဌိကပြက်ပြက်ချင်းမြင်လိုက်တာကသမ္မာဒိဋ္ဌိအဲ့ဒါကိုချဲ့သည်ကဘယ်လိုလဲဩမမြဲပါလားဟဲ့ဩဆိုတာဒါချဲ့တာပဲနေင်းနဲ့ချဲ့တာပဲဟုတ်တယ်မလားဩမမြဲပါလားဟာဩဆင်းရဲပါလားဟာဩချဲချဲတယ်နဲ့ထင်ကြော်ပေါ့ဘယ်ဝင်လာ။ဩအစိုးမရပါလားဟဲ့။ဩခုငွေခုဒီအပရမအသေးဒီပါလားဟဲ့။ဟာချဲတည်တာကဘယ်လိုတည်တာလဲ။သမ္မာသင်္ကပ္ပကမျက်မှန်နဲ့တူတာပေါ့။ပြည့်ပြည့်ချင်းမြင်လိုက်တာအိဋ္ဌလက္ခဏာလေးကိုချက်ချင်းတည်လိုက်တာက
သမာဓိရှိနေသူတွေမျက်လုံးနဲ့သူတွေတဲ့အဲ့ဒါမျက်လုံးနဲ့မျက်မှန်အဲ့ဒါလေးဥမာပေးစားကြရတာဒါလည်းထည့်ဟောလိုက်တော့ရှင်းသွားတာပေါ့ဗျာပညာမင်းငယ်တစ်ပါးဟာသမာဓိကမျက်မှန်သမာဓိကကျန်နေဘယ်လိုကျန်တာလဲဘာလဲညာလဲဖြစ်တာမဟုတ်မလားကိုဟောပေးလိုက်တော့ရှင်းသွားတာကိုယ့်ဘက်ကတော့မကြံဟောမဲ့တောင်လို့ရှိတာပေါ့ဇောတိပတ်စီဟောရင်ဘာမှတရားပွဲကပြီးသွားပြီမလားမေးစရာတော့မရှိဘူးကွာဆောင်းစီအောင်ဟောပြလိုက်။ဒေသာမရှိဘူး။ဟိုတန်တဲ့ဒီပမန်ထားရင်အဲ့ဒါဟိုတဝက်ဒီဝတ်ထားရင်တော့မေးမှာပေါ့လေဒါပေါ့။ဟုတ်တယ်မဟုတ်လား။အဲ့ဒီသဘောရှိတယ်။နော်။ဆောင်းစီအောင်ဟောပြီ။နှခွန်းနဲ့ဆိုတော့ခွန်းနဲ့တောင်ပေါ့။ဒါရင်းနဲ့တစ်ခုတော့ပြထားပေါ့။ခမည်းတော်နော်။ဒိဋ္ဌိပြုကံဟောနေတဲ့အချိန်နိဗ္ဗာန်လာမမီးနဲ့။လွတ်ရှုပ်ပြီးကျုံမှာမအောင်။နိဗ္ဗာန်ဟောတဲ့အချိန်မှာနိဗ္ဗာန်ပြီးဒိဋ္ဌိပြုကံလာမမီးတော့နဲ့။ဘုဟောပြီးတဲ့ဥစ္စာမရှိဘူးလာမေးကြည့်ရှင်းပြမယ်ဒီဥစ္စာတော့မမေးနဲ့ဟောမှမဟုတ်ရသေးဘူးဆိုတော့ဒီဥစ္စာလာမေးဖြစ်မှာကိုဟောပြီးတဲ့ဥစ္စာမရှိရင်ကိုတောင်မရှိတော့ဟောတယ်မလားဒါလေးတော့သိရှိတဲ့ရှိဖြေပြရမယ်ဒါနဲ့တချို့မဟုတ်ဘူးလည်းကောင်းနေအချိန်ပြုံးပြီလားနားမယ့်အချိန်လေးမှမနာဘူးအဲ့ဖြစ်တာအဲ့လိုရှိတယ်နော်အချို့တဏ္ဍာရီကလည်းဘုန်းကြီးကချောတော့စကားပြောကြတော့လာပြီးဟိုဝါရင်မြေတရားရင်းတဲတဲ့အချိန်ပြုံးပြီးဘုန်းကြီးကြည့်နေတာဘုန်းကြီးကချောတာဘူးဟုတ်တယ်ဗျာ။ခြောရဲကြော်ရည်တိရစ္ဆာန်နော်။ခြောရဲကြော်ရည်တိရစ္ဆာန်တော့ချုပ်ကို။ဒီကနောင်နေမှာဟောတာ။ဩယုံနဲ့ချောရင်ကိစ္စတပွက်ပြီးတယ်လို့စာထဲမှာတွေ့တယ်။ချိုးချောရင်ကိစ္စတပွက်ပြီးနေပြီလို့ပြောတယ်လို့ချိုးသူများချိုးကျင်လိုက်တာ။ခဏခဏဟောတော့ဒကမကြီးကြောက်ပါ။ကိုတော့တော့ဒီလောက်ချောရင်အာဒန္နမကချိုးကျင်တာပေါ်လို့နေအောင်လို့ဘယ်လိုလို့ချစ်ချင်နေတဲ့သူတွေချစ်ချင်နေတဲ့သူတွေအဲ့ဒီလိုလေဗျာအမှန်တော့ဖိုးကြီးဆိုတာချိုးရင်တော့ကောင်းပါတယ်ဘုန်းကြီးတယ်ဒါမင်းနဲ့စစ်တာများဒီကြားထဲမှာချိုးလဲချိုးသေးတယ်အတန်လေးရလဲကောင်းကောင်းနဲ့ညှူလိုက်ရင်တော့သွားပြီးတာမှပြီတော့အဲ့ဒါမှဥဒ္ဓမကျော်လို့ကြည့်လေအဲ့မှာရှေ့ဆက်တော်လို့ကြည်လေရှေ့ဆက်တော်တော့မဆိုဥဒ္ဓမကျော်ကတော့ချောမဲချောမဲမင်းဥဒ္ဓမကျော်တပည့်တော်လိုဗလာလိုပြောတယ်တပည့်တော်နဲ့ချောလို့နေမှာပေါ့လေစုံရတာပြောပြတာပါဟုတ်တယ်မလားချောတယ်ချောတယ်နှုတ်လဲနှုတ်တယ်ဆိုရင်တော့မလိုဘူးကတော့လေတနေ့မနှုတ်တော့ဟုတ်ဘူးတနေ့မဟုတ်တော့နေ့တော့တွတ်တက်တာပေါ့အမှန်တော့ခက်ပြက်ပြက်ပြောရင်တော့တိတ်မမတတ်ဖြစ်တာပေါ့မကဘူးပေါ့ကဲဒီနားရှုရင်ကိလေသာချမ်းမြတ်တဲ့ဒီတဏှိတော့ပြီးသွားပြီနော်ကဲကိလေသာတစ်လုံးညနှလုံးညသုံးလုံးညကလည်းဒါလည်းဟောတင်ရပါဘူးနော်အမေရှုမပြောတဲ့ကံကြောင့်ဟောပြနေနော်ကဲတစ်လုံးညသွားပါဒါနမူနာလေးပေါ့ဗျာကိုယ့်ကိုချက်ကြည့်ဟုတ်တယ်မလားသေကုံကပရိသဂုပိသဥပိသတိသေကုဝိညာဏဒိဏံဒိဏတိဘတ်တော်ဖတ်တာပြစ္ဆယဝေဒနာဝိနေဝိဇေယတရားမရှုမိသေးတဲ့အတွက်ကြောင့်တရားမရှုမိဘူးမေးနေတာကိုသနာဘောဝပြီတရားမရှုတဲ့အတွက်ကြောင့်သနာဟောသနာလည်းဘောသရိယပြီသူကတရားရှုဖို့နော်အဲဒီကြမှာသနာဏိရောဓတရားရှုလိုက်တဲ့အတွက်ကြောင့်ဥပါရဏဏိရောဓကမ္မဘဝဏိရောဓနောက်နှလုံးမပေါ်တော့ဘူးတစ်လုံးတော့ပေါ်ပြီးပြီပေါ်ကျုပ်ပေါ်ကျုပ်ဆိုတော့ဘယ်လိုဖြစ်မလဲဥပ္ပန္နဏိရောဓဏိဖြစ်ပြီအနုပ္ပန္နဏိမဟုတ်တော့ဘူးနုဘန္နဏိရောဓဏိမဟုတ်တော့ဘူးဥပ္ပန္နဏိရောဓဏိဖြစ်သွားပြီသလုံးညက်သွားတာဟုတ်ဗျာတဏှာညက်သွားတာနော်သလုံးညက်ပြီးမှလိုက်ပြီးတော့သူကရှုတာဟုတ်ကဲအဲ့ဒါကိုဆရာတော်ကြီးကဘယ်လိုဟောတာလဲမှတ်သားထားပါဦးဗျာမှတ်ရင်တော့ပြောက်သွားမှာပဲရှင်တော်စာလေးနဲ့ကိုနည်းနည်းရေးထားမှာနောက်စာလေးဟောကဏ္ဍကြောင့်ပြန်ကြည့်အဲ့ဒါလိုရတယ်ဒီလိုလိုနဲ့ဘာသူများဟောတာမှတ်တယ်မှန်ပြောက်သွားအသေးလေးမှတ်မှာသူကတော်တော်ကိုမှတ်ထားမှာဒါတော့မှစာအုပ်ထဲမှာတော့မကြည့်တာကြရင်လည်းပြောက်သွားတာအဲ့လိုဖြစ်ပြန်တယ်ပညာဆိုတာဖောက်ပြန်တာမဟုတ်သူလည်းသူလည်းပြည့်စည်နေတာဟာတော့ကြီးကဘယ်လိုဟောလဲဆိုတော့တဏှာပေါ်တာကိုမကြောက်နဲ့တဲ့ယောဂီတွေတဏှာပေါ်တာကြောက်အောင်မလားတော်တော်တော့အားပေးပါလေဆရာမကြီးတဏှာပေါ်တာကိုမကြောက်နဲ့အဲ့ဒီပေါ်တဲ့တဏှာကိုဖြစ်ပြမရှိမိမှာကြောက်ဝရဒနာကိုဖြစ်ပြမရှိမိမှာကြောက်တယ်ဖြစ်ပြမရှိရင်တဏှာကအပေစပြီးတာမှတ်ပြီးတော့ကိုယ်ပိုက်သေးလာတာကောင်းကျိုးပေးဖို့လားဆိုးကျိုးပေးဖို့လားဆိုးကျိုးပေးဖို့လားဟုတ်တယ်မလားအပေစပြီး
နော်အကယ်၍တဏှာကိုကိုယ်ကဖြည်းဖြည်းရှုနိုင်မယ်ဆိုရင်အပယ်ချလို့ရသလားနိဗ္ဗာန်ပေါ်မလားနိဗ္ဗာန်ပေါ်မှာပေါ့နော်ဒါနဲ့တဏှာကိုပေါ်တာကြောက်ရမှာလားဖြည်းဖြည်းမရှုမိမှာကြောက်ရမှာလားအဲ့ဒါတရားကပြအမှတ်ကမစိတ်ဥပမာလို့ရေးမစိတ်မစိတ်တပင်မစိတ်ပင်ဆိုတာရှိတယ်ကြားဘူးလားရှင်သားတို့မစိတ်ပင်မစိတ်ပင်အပင်ကြီးပဲငါတို့ကစမ်းကြောင်းဝင်လို့ဝင်ကြောင်းတော့မှာရှိတယ်အခုရှင်လင်မဲဒုတိယတစ်ဘက်ကမှာဘုံဘွားဖရားဘုံမှာလည်းတပင်ရှိတယ်ဘုဘတော်မစိတ်ပင်အဲ့ဒီမစိတ်ပင်ရဲ့အစီကိုစားရင်လည်းတည်တယ်ကြွေးလည်းဝင်သွားရင်လည်းတည်တယ်သူကအစိတ်လိုပဲတော်တော်ပြင်းတယ်ဒီပင်မုတ်ဆိုးတွေကအဲ့ဒီမစိတ်ကိုအစီကိုယူပြီးတော့ကျင်ကြီးနဲ့အဲ့ဒါတမအစိမ့်နဲ့တမပြီးတော့အင်းအားလေးတွေချိတ်ကိုတုတ်တုတ်ပြီးတော့မိခင်တာမိခင်ပြီးတော့ကျားနာဘူးကိုမစူးအောင်ဘူးရခဲ့တာယောက်ကြီးတွေဘာတွေပေါ်တမင်တွေတွေပြည့်တဲ့ခါကျတော့ယောက်တွေကိုပြည့်တဲ့ခါကျတော့ညာနဲ့ပြန်လာရင်ဆက်ဆွဆွတ်နှုတ်ပြီးတော့ယောက်ပြန်နန်းကြည့်ကျင်ကြီးတော်လည်းနန်းတယ်သူကတစ်ဆွေကုန်တစ်ဆွေကုန်သူ့ဆွေကုန်ရှိသေးတာဟုတ်ရဲ့သူတို့အနံလို့အစိတ်ပါတယ်ဆိုရင်မပြေတော့ဘူးဘုံဆိုပြချာရတာအညောင်းမခံတော့မြောက်ကအညောင်းမခံတော့တော်တော်ပြင်းတယ်ဒီမဲ့တူတူမပြေတော့ဘူးနော်အကယ်၍အစိတ်မပါဆိုဆက်နှုတ်ပြီးနားရလှုပ်ပြပြီးတော့ပြေးတာပဲအဲ့ဒါဖန်ခက်တာပေါ့အဲ့တော့မစိတ်ထက်ပြတော့မိတာပေါ့အကြောင်းမိုးဆိုးတွေကမစိတ်ထက်ထက်ပြီးတော့များမှာတုတ်ပြီးတော့ကျင်ကြီးနဲ့ဆက်ပြီးတုတ်ပြီးတော့ပြစ်တာလေးလေးနဲ့အဲ့ဒီမစိတ်ဟာသူကြီးပဲစားရင်ပြီးတယ်သွေးထဲဝင်လည်းပြီးတယ်ကဲလူကိုကောင်းကျိုးပေးသလားတတ္တဝါတွေကိုဆိုးကျိုးပေးသလားဆိုးကျိုးပေးတယ်နော်ဒီတိုင်းပဲတဏှာဟောကိုယ်ကိုကောင်းကျိုးပေးမှလားဆိုးကျိုးပေးမှလားဆိုးကျိုးပေးမှပဲဇာတော်ရဥမာပေးအဲ့ဒီမစိတ်ကိုဒီတိုင်းမစားဘဲနဲ့လင်းနေကြောင်ပန်းဝါဥကွန်ရွဲခွေးသေးပန်းရွဲအစားရှိပါနော်ရှိဘဝင်တဲ့စီဒီကွန်ရွဲနောက်ပြီးတော့တပည့်တော်တို့တီးကြီးပေါင်းဆုံးနဲ့ဖြဲပြီးတော့ကြေးအတောင်လုံးနန်းသွင်းချဖို့စီတော့ဖြေတော့နန်းသွင်းချဖို့စီတော့မပါတယ်အဲ့ဒါကြီးမစိတ်ပါတယ်နင်းနေချောင်ပန်းဝါဟုကွန်ရွဲနန်းစီနန်းစီလည်းပါတယ်နော်တီးကြီးပေါင်းဆုံးဘုဝင်တီးကြီးတို့ဘာလို့သဘကြီးတီးကြီးဆိုအရင်ဆွမ်းတာပေါ့အဲ့ဒါတွေနဲ့ဖြဲကြည့်ပြီးတော့အတော်လူသာတော့တောင်းတောင်းဖြားတာနာတာတော့ချဖို့စီလေးစားလိုက်ရင်ပြောင်းသွားတယ်သူ့ကိုဆေးရင်နဲ့ဖက်ပေးလိုက်တော့လူကိုဒုက္ခပေးသလားချမ်းသာအောင်သူကလုပ်ပေးသလားကဲဒါမျိုးပေါ်လာတဲ့တဏှာကိုလည်းမဲ့နဲ့တွဲပေးလိုက်တယ်ဖြည့်ပြည့်ရှုလိုက်တယ်ဒါတဏှာဒီဘက်ကဖြည့်ပြည့်မဲ့ဒါဖြည့်ပြည့်တဏှာဒီဘက်ကမဲ့မဲ့နဲ့တွဲပေးလိုက်ဆေးရင်နဲ့တွဲပေးလိုက်တာပေါ့တွဲပေးလိုက်တော့သူကအပယ်ချမလို့လားအပယ်ချလို့မရတော့ဘူးကျင်းရတော့ဖြည့်ပြည့်ရှုပြီးတော့အသုံးချလိုက်တော့မဲ့ရသွားတော့နိဗ္ဗာန်အောင်သွားရမယ်။ဒါပြင်လည်းကိလေသာညက်တဲ့အတွက်ကြောင့်နည်းနည်းတော့နောက်နှေးတာပေါ့။နည်းနည်းရောက်တဲ့ဥစ္စာမရဘူးပေါ့သူကကိလေသာညက်သွားတာဘူး။ကိလေသာညက်တဲ့ဒီဥပ္ပန္နနိရောဓတိဖြစ်သွားတာဘူး။ပေါ်ကျုပ်ဆိုတော့ပေါ်တဲ့အချိန်မှာသူကကိလေသာညက်သွားတာပေါ့။ဟုတ်တယ်မလား။ဒါဆိုပြည့်ရှုလိုက်တော့မဲ့ရရပါတော့။ဟုတ်တယ်မလား။တစ်လုံးညက်သွားတာပေါ့။အဲ့ဒါမစိတ်ဥမှာပြေးတာ။သေးရင်လည်းတွက်ဆလိုက်တော့ကိုယ်ကိုကောင်းကျိုးပေးတယ်သူကြည့်ပဲစားတော့ဘယ်နဲ့လို့ဆိုးကျိုးပေးတယ်အပယ်ချမလို့လားတဲ့ကနာအရှင်ပြားတို့တပည့်တော်ကအတုံးချတာသူ့ကိုဖြစ်ပြရှုလိုက်တော့အာဟုတုစိတ်ကိုဖြစ်ပြရှုလိုက်တော့မေယာဝါပြီးနိဗ္ဗာန်သွားတယ်ဒါပဲမှပါဠိရှိတယ်ထောက်စားပဋ္ဌာန်းမပါဘူးလားအာဟုတလံနိစ္စတော်ဒုက္ခတော်အနတ္တတော်ဝိပတ္တိမပါဘူးလားအာဟုတုစိတ်ပေါ်လည်းမကြောက်နဲ့ဖြစ်ပြရှုတဲ့ပဋ္ဌာန်းဘုရားသာရိယမသိဘူးမှလည်းပြီးတာကိုရှင်ကိုတင်ကြတာပေါ့ဟုတ်ဘူးလားဒီတိုင်းသာလိုက်ရင်သူကကိုယ်ဆိုးကျိုးပေးမှာဘူးသူကဒီတိုင်းမထားဘဲနဲ့ဘာလုပ်ရမှာလဲရေဖြည့်ဖြည့်ရှူလိုက်ဒုက္ခပေးမှလာတာပဲဒါပေမဲ့နိဗ္ဗာန်တော့သူကပေးတယ်ဆိုတာနိဗ္ဗာန်တော့သူကပေးတာမဟုတ်ဘူးကိုကရှုချက်မှတ်တယ်လို့ရတာပေါ့အသုံးချတယ်လို့ရတာပေါ့ဟုတ်တယ်မလားအေးအဲ့ဒါအာဟုတလအိဇာတော့ဒုက္ခတော့အနတ္တတော့ဝိပဿတိပါလိရှိတယ်ကဲကုသိုလ်ပေါ်ရင်ရောဒီတိုင်းနေရမှာလားဆရာအနေနဲ့တဲ့အနိစ္စဒုက္ခအနတ္တလက္ခဏာတင်ဒီတိုင်းနေလာလို့ရှိရင်သူကတိတော့ရတယ်
ဒါပေမဲ့ဥနာတိရမယ်မလွတ်ဘူးဥနာတိပါလွတ်ခြင်းနဲ့သဘောနဲ့လောက်ရမှာကုသိုလ်ရှိပြည့်ရှုနောက်ပြီးတော့အပြာကရယုတ်ဒီဝိပတိရောဒီစိတ်ကြပိရတာအပြာကရတွေမဟုတ်လားခေယူဝစိတ်တွေပဲဒီအရာတွေလည်းရှိပြည့်ရှုရမှာပဲဒါမင်းပေါ်တိုင်းပေါ်တိုင်းဘေဟာပေါ်ပေါ်ရှိပြည့်ရှုပေါ်ဗျာဒါပဲရုပ်ပေါ်လည်းရှုဒီဝစိတ်ပေါ်လည်းရှုအကုသိုလ်ပေါ်လည်းရှုကုသိုလ်ပေါ်လည်းရှုကုသိုလ်ပေါ်တာကိုမရှုမရင်တော့နည်းတော်သေးတာပေါ့ဗျာအကုသိုလ်ပေါ်တာမရှုမရင်တော့ခံရတော့မှာပေါ့ကုသိုလ်ဆိုတော့ဥနာတိတော့မလုပ်ဘူးပေါ့ဟုတ်တယ်မလားအကုန်လုံးကောင်းတာကတော့ဖြည့်ဖြည့်ရှုတဲ့နေရာတော့အကောင်းဆုံးပေါ့ဟုတ်လားဖြည့်ဖြည့်ရှုတဲ့နေရာအကောင်းဆုံးပေါ့ကဲကဲနော်တစ်လုံးညတစ်နှလုံးညသွားမယ်သင်္ကုန်သာပရိစ္ဆာသူပိစ္ဆာဥပိစ္ဆေတိသင်္ကုန်ဝိညာဏဒိဏံတေကတိဖတ်တော်ဖတ်တာပိစ္ဆာဝေဒနာဝေဒနာပိစ္ဆေယတရားမရှုမိတဲ့အတွက်ကြောင့်တဏ္ဏတဏ္ဏပိစ္ဆေယတရားမရှုမိသေးတဲ့အတွက်ကြောင့်ဥပါဒံပေါ်ပြီ။ကဲဥပါဒံကမှတရိယပြီရှုပြီ။ဥပါဒနာនិရောဓတရားရှုနိုင်တဲ့အတွက်ကြောင့်ကမ္မဘဝនិရောဓဘဝကိုဖြစ်စေတဲ့ကမ္မဘောတော်ဘူးလေ။နှလုံးညသွားတာပေါ့ဘယ်နှလုံးညသွားလဲအနှလုံးညသွားပြီနော်ဒါဥပါဒံပေါ်လဲရှူဆရာတော်ကြီးကတော့နောက်ဆုံးကံမြောက်ပြီးတော့လိုက်ရှူသွားအရှုံးမပေးနေဘူးအားလည်းပြီးပါတယ်ဆရာတော်ကြီးကတက္ကကျွဲတို့တက္ကဥအောင်ဇံဝေတို့တက္ကဥမြတို့တက္ကဥမာတင်တို့ခေါ်တာပေါ့လေနာမည်ခေါ်ပြီးတော့အဲ့လိုပြောလဲဆိုတော့ခမည်းတော်ကပုထုဇဉ်ဒီပြတယ်ပုထုဇဉ်ဆိုတာကုသိုလ်စိတ်နဲ့အကုသိုလ်စိတ်ဘယ်ရပေါ်တာများအဲ့ဒီအကုသိုလ်စိတ်ကိုဖြစ်ပြရှုပြီးတော့ပဲနိဗ္ဗာန်သွားမှာတဲ့ကုသိုလ်စိတ်ကပေါ်ခဲ့တယ်ဆိုတာသူ့တာဆောင်းရရင်တော့ဖြစ်ပြတော့ရမှာမဟုတ်တော့ဘူးမဲ့တော့ရမှာမဟုတ်တော့ဘူးဟုတ်တယ်မလားပေါ်တဲ့အကုသိုလ်စိတ်ဖြစ်ပြရှုရမှာဒါမှမဲရမှာပေါ့ပုထုဇဉ်နေရာအကုသိုလ်စိတ်ပေါ်တာများတာအဲ့ဒါကိုမရှုဘူးဆိုရင်ဘယ်လိုလုပ်ပြီးတော့မဲရကုသိုလ်စိတ်မှာပေါ်မယ်ဆိုရင်ဒီနေ့လုံးနေလုံးကုသိုလ်စိတ်ကတသိမ့်မှာပေါ်တယ်မပေါ်အောင်ပါဒါဆိုမဲ့တော်မရတော့ဘူးဖြစ်တော့မယ်ဒီနေ့အဲဒါမှမဟုတ်ဒကာကြီးတို့ကပုရုဇဉ်တွေတဲ့အကုသိုလ်စိတ်တွေပေါ်တာများတာပေါ့တဲ့အဲ့ဒီအကုသိုလ်စိတ်တွေကိုအသုံးချတတ်ဖို့လိုတယ်ဗျာဒီလိုဟောတာဒါမှတ်သားကြရည်ပေါ့မကောင်းလားအေးအဲ့ဒါကြီးဒါရီယာတိချက်ပေါ်လို့ဟောပြမှာပေါ့အားလည်းရှိတာပေါ့ဟောတို့ကဥမာတချို့ကမဟုတ်ဘူးတရားတွေနဲ့မင်းလေးဆယ်လေးမင်းလေးပဲဆယ်လေးပဲအဲဒါကလေဟိုတခုခုအောင်လေးပေါ်လာရူပံလေးပေါ်လာငါပေါ်လာကြရင်ဒီမှာဒါလုံးနေတာဟုတ်ရဘယ်လိုဖြစ်လို့ပေါ်လာလဲစိတ်ထူတာဦးဗျာဘာကြောင့်မလဲအဲ့လိုဖြစ်ကြဘူးလားဒါလုံးနေနေဟိုကပေါ်ရမလားဆိုစိတ်ထူတယ်မတုံနေတယ်ပုထုရှင်မျိုးတဲ့ကိုကကိလေသာမျိုးကိလေသာထူတယ်မျိုးကိလေသာစိတ်ပဲပေါ်မှာပေါ်ရင်အဲ့ကိလေသာစိတ်ကိုလည်းနေအောင်ရှုပေါ်တိုင်းပေါ်တိုင်းရှုပါရင်တော့မပေါ်တော့ဘူးကိလေသာမှန်တည်းတော့မပေါ်တော့ဘူးကုသိုလ်မထားနဲ့သူ့ပါချုအကုန်ရှုပြီးတော့ဝင်ရမှာအဲ့လိုဗျာမူပါရောင်းဒီလိုတော့မသိတော့ဓာတ်ဒီသဘောမပေါက်တော့အာဝင်လေးပြဆက်လေးပြဝင်လေးပြဆက်လေးပြနေဘာမှအာဝင်လေးတစ်ခုပေါ်လိုက်ကောင်းမလေးဆက်တော့လို့လာပြီဟာဘယ်လိုဖြစ်သွားပြန်လဲမသိဘူးစိတ်ကူးများပြီဟုတ်တယ်မလားဘယ်ဝေါ်များပြီဒီစိတ်ကမစိတ်ကမဟုတ်ဘူးအဲ့ဒါရှိရမှာပဲကောင်းမလေးလက်ရှိရမှာပဲဘယ်စိတ်ပေါ်ပေါ်ရှိရမှာဘယ်အောင်ပေါ်ပေါ်ဟုတ်တယ်မလားဒါရှင်းပြောရင်တော့ရှုွက်လာပြီးတာပဲဘာလာပြီးတာလဲကိုယ်ကရှုကြပြကိုရှုကြရင်အကုသိုလ်စိတ်ဖြစ်ဖြစ်ရှုလည်းမရမှာပဲကုသိုလ်စိတ်ဖြစ်ဖြစ်ရှုမရမှာဒါပြင်းနဲ့အကုသိုလ်စိတ်ပေါ်ရင်တော့နည်းနည်းကြာတာပေါ့ကိလေသာချမ်းနေတော့ကုသိုလ်စိတ်ပေါ်ရင်တော့နည်းနည်းမြန်တာပေါ့ဗျာဒီသဘောပေါ့ဟုတ်တယ်မလားကုသိုလ်စိတ်ကိုဖြစ်ဖြစ်ရှုလည်းနည်းနည်းအကုသိုလ်စိတ်ကြာတော့နည်းကြာတာပေါ့သူကဆင်းတော့ဆင်းရဲနဲ့နေပါဝင်မှာပေါ့အကုသိုလ်စိတ်ကိုဖြစ်ဖြစ်ရှုပါကုသိုလ်စိတ်ကိုဖြစ်ဖြစ်ရှုတော့ချမ်းချမ်းသာသာနဲ့နေပါဝင်တာပေါ့ဟုတ်ဘူးလားဒါကွာတော့ကဲဒါကြောင့်နှလုံးညလိုက်ယူကဲသုံးလုံးထအောင်ညကြည့်နော်သေကုံသာပရိသရူပိသာဥပိသရိသကုဝိညာဏဒိဏံဒိဂတိဖတ်သောသတ္တပိစ္ဆာဝေဒနာဝေဒနာပိစ္ဆာတရားမရှုရင်မိတဲ့အတွက်ကြောင့်တဏ္ဍာဒနာပိစ္ဆာတရားမရှုရင်အတွက်ကြောင့်ဥပါဒနာဥပါဒနာပိစ္ဆာတရားမရှုမိသေးတဲ့အတွက်ကြောင့်ကမ္မဘဘောကံမြောက်ပြီဘာလို့သွားမလဲကာယကံဝစီကံညောက်သွားပြီမနောကံနေနော်ကဲကံမြောက်ကြတော့လိုက်ရှုတဲ့မရှုရင်ကံကတတိထားပြီးတော့ဟိတုပိစေယောဆိုပြီးဇာတိပေါ်တော့ဟုတ်ကဲ့နော်အ
အဲကံတော့ကတော့အဲ့ဒီကံအကုသိုလ်လုပ်ပြီးရင်လည်းချက်ပိုးလေးတက်ပြီးရင်လည်းဖြစ်ပြရှု6ရှင်လေးကိုဖြတ်ကဲဆိုဖြစ်ပြရှုပေါ့ဗျာဒါပဲမခံနိုင်လို့ပွားချမိရင်တော့ဟုတ်တယ်မလားအဲ့ဒါရှုမှာကဲကံမြောက်ကြွားပြီးကံတော့ကံမဘဝနိရောဓတရားရှုလိုက်တဲ့အတွက်ကြောင့်ဇာတိနိရောဓဇာတိမလာတော့ဘူးလေကံဖြစ်ပြရှုလိုက်ရင်ဒီကံကြောင့်ဖြစ်မဲ့ဇာတိလာသေးလားဘာဖြစ်လို့မလာတာလဲမဲ့ဝင်သွားလို့တဲ့ဗျဟောကမ္မဘဝဖြစ်ပြဇာတိနေရာမှာမဲ့အဲ့ဒါနော်အရှင်မရတို့ဥပမာနဲ့ပြောပြဥပမာလေးနဲ့ပြောတော့ပိုရှင်းတာပေါ့ဒါလည်းဘုဟုသုတရှိဖို့လိုတာပေါ့တရားဟောတဲ့ဘုန်းကြီးကတော့ဘုဟုသုတရှိလေကောင်းမယ်တပည့်တော်ကဘယ်ပြည့်စုံမလဲဘုရားမှမဟုတ်တာကြီးတပည့်တော်ဆရာတယောက်နဲ့ဒီလိုနဲ့ဘတ်တရားဟောတော့တပည့်တော်အလဲတော့မမေးဘူးဗျအာနာလို့တော့မသိဘူးဘုန်းကြီးဆရာအလဲကြတော့မေးဆရာအလဲကြတော့မေးဘယ်လိုမေးဆရာတဲ့ကျွန်တော်တခုမေးပြသည်တခါကြီးတော့ကမေးဒါကတော့တိုက်ကြည့်ရတခါကြီးကမေးတာပါဆရာကျွန်တော်တခုမေးပြသည်တဲ့ကံဟာအကျိုးပေးတယ်အကျိုးပေးတယ်ဆိုတော့ကံဟာပြည့်တယ်မို့လားတဲ့ကံပြည့်လို့ရှိရင်ဘာအကျိုးပေးတာလဲဒီကဥမာကာယကံလုပ်ပြီးတဲ့ပြည့်တာပဲဒီကံလို့အကုသိုလ်လည်းပြည့်တာပဲကုသိုလ်လည်းပြည့်တာပဲပြည့်ပြီးမှဘာအကျိုးပေးတာလဲအဲကျွန်တော်မရှင်းလို့အကျိုးပေးတယ်အကျိုးပေးတယ်ဆိုတော့ဆရာကသူကသိမလေးလာတာလည်းဆိုပါလေကြာနန္ဒဘုဒ္ဓတာလည်းနေမှာပေါ့သူကကြီးမှတရားဟောတော့လဲမစိစဘူးပေါ့လေဒီသဘောရှိမှာပေါ့သူအဲ့ဒါတော့မရှင်းနိုင်ဘူးအဲ့ဒီတော့တပည့်တော်လည်းကြတော့တပည့်တော်ကစေနာထားပြီးတော့ကဲတကာကြီးခုနကံဟာဟုတ်တယ်မလားကံဟာကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်အကျိုးပေးတယ်ပေါ့ဝိပါကပစ္စည်းရောအကျိုးပေးတယ်ကမ္မပစ္စည်းရောဝိပါကပစ္စည်းရောအကျိုးပေးတယ်ဆိုတာကဘာကအကျိုးပေးတာကံအကျိုးပေးတာလားကံဖြစ်ပြီးပြက်တာပဲဘာအကျိုးပေးတယ်ဘယ်ဟာအကျိုးပေးတယ်ပေါ့အဲ့လိုမေးတယ်မို့လားဆိုတော့ဟုတ်ပါတယ်ဗျာဘယ်လိုလဲတပည့်တော်ပါဗျာမသိလို့မေးတာပါရှင်ပြကြတော့အာနာလိုမေးဘူးဘုန်းကြီးရုံနဲ့အာနာမေးဘူးတရားချင်းဆိုတော့မေးတာပါအဲ့ဒါတရားကြီးဒီလိုရှိတယ်လို့ဘုန်းကြီးတို့သိတော့ဆိုရင်ခွတ်တခွတ်ထဲမှာတရားကြီးရှိတဲ့တာလို့ဘာထဲမှာရှင်ပြတို့ရှင်ရှိတယ်ရှိတယ်မပြေဘူးဒီခွတ်ထဲမှာဘာရှိလဲမေးဘယ်လိုပြောမလဲရှိရှိတယ်ကဲရှင်ပြတို့ရှိတယ်သွန်ပြီးခါဝိသုံးနဲ့တော့ကြာနာတော့ပြီးတော့ရှင်မျိုးပိုင်းမှာသွားချတာရှိရှိလားသွားချတာမရှိဘူးနော်ရှင်လေးနဲ့ဖြီးလိုက်တော့ဒီမှာကပ်နေတဲ့ရှင်လေးတွေကဒါနဲ့အခိုးထပြီးတော့မဝေဘူးလားဝေပါဘူးအဲပုံမှန်တက်ပြီးတော့ဝေတာပေါ့ဟာရှင်ဝေပါလားမှန်ဟာရှင်တော်နန်းနေရှင်လေးနဲ့ဖြီးတော့ကြွတာဒီခွက်ကฉีดได้แค่เว้ยรู้ดีล่ะแกฉีดด้วยรู้สมเด็จจะล่ะตัตติจันนาด้วยรู้สมเด็จจะเออตัตติจันนากุตโธอกุตโธหลบไปท้าไล่ไอ้ตัตติจันนาอกุตโธก็တော့ပြည့်သွားတာပဲฉีดတော့ต้องไล่တော့ไม่ရှိတော့ဘူးဆိုင်เนี่ยตัตติရှိไอ้นี่ตัตติเนี่ยอนันตัวอโคเยตัตติရှိတော့ฉีดได้แค่มาดีล่ะบ่ทีนี้แม้อกุตโธหลบหลบไปที่ไหนท้าไล่เองသာတရီဟေတုပိစေယောအကုသိုလ်ဟိဘောတတိကျံတော့ဝိပါကပိစေယောလာတော့တာပေါ့ဗျာသာတိဟုတ်တယ်မလားကဲဒါနဲ့ရှင်ကိုသွန်ပြီးတော့တုတ်ပြီးတော့ဒီတိုင်းထားတာနဲ့တူတယ်တဲ့ကုသိုလ်လုပ်ပြီးတော့ဖြစ်ပြမရှိတဲ့လူတွေပေါ့ဗျာအကုသိုလ်မလုပ်ပြီးတော့မရှိဖြစ်ပြမရှိတဲ့လူတွေကဲရှိတဲ့မရှိလည်းမရှိရှိတဲ့ရှင်များရိုးရှိတဲ့သောသူ့ကိုနိုင်တဲ့ဆက်ပြမှုနဲ့သိချတိုက်တက်ပြီးတော့နိုင်ကြလာလုံးဝမနန်တော့မှာကဲတစ်ဖက်ဝိုင်းသွားချတာကဲရင်လေးထဲတော့စီဝေးသေးလားမနန်တော့နန်းသေးလားကဲစီခဲ့တဲ့ခွန်မှန်တိသေးလားဘာမကြမ်းလို့လဲအဲတတ္တိမကြမ်းတော့ဘူးတတ္တိကုန်သွားပြီစီဝနိုင်နဲ့ဆက်ပြမှုနဲ့ဆွဲစီကြတာဟုတ်အခုနဲ့တပည့်တော်တို့တတ္တိကိုနိုင်နဲ့ဗာလဲမင်းနဲ့ပြီးတော့ထူထားတယ်ဆိုတော့မက်ပေါ်နေတော့ဆက်ပြန်နဲ့ဘုံနဲ့ရှိတာနဲ့တူတယ်တတိမကျန်လို့ဇာတိမလာတော့ဘူးပေါ့အဲဒါကအကုသိုလ်စိတ်ကိုဖြစ်ပြရှုပြီး
ဟုတ်လားဖြစ်ဖြစ်ဆိုတာရင်အကုသိုလ်ကဖြစ်ပြဲဇာတိနေရာမှာခုနမဲ့လာတာပေါ့ဗျာနော်မဲ့လာတော့အကျိုးပေးဦးမလားမပေးတော့ဟောဒီကဖြစ်သွားတော့ပေါ့ဒါကြောင့်မလို့အကုသိုလ်တွေကဘာနဲ့တူလဲပဟာယတ္တပတရားတွေတဲ့ကုသိုလ်အကုသိုလ်ကတော့ပဟာတ္တပတရားဟုတ်တယ်မလားအဲ့အကုသိုလ်ကိုမဲ့နဲ့ပေးရမှာပေါ့ဟုတ်တယ်မလားဒီမျိုးစားနဲ့ပေးလို့ရလားအရာမဲ့နဲ့ပြရအကုသိုလ်ကဘာနဲ့တူလဲထင်းထုံကြီးနဲ့တူတယ်မိကဘာနဲ့တူလဲပေါ့စိန်နဲ့တူတယ်ကဲပေါ့စိန်နဲ့ထင်းထုံနဲ့ချမယ်ဆိုဘယ်လိုကွဲမလဲအဲထင်းထုံကွဲမှာပေါ့ဒီမှာလည်းပဲအကုသိုလ်ကိုမဲ့နဲ့ရှုလိုက်ရင်အကုသိုလ်ကွဲထွက်သွားတာပဲကျုံပြီးတော့အဲတော့ဘာတ္တပတရားကိုဘာဟာယကမဲ့နဲ့ပြန်มาရတယ်ဟုတ်တယ်မလားသောဘာတပတရားကိုဘာယကပါဠိလိုတော့ပေသိင်းတဲ့ဥစ္စာကိုပေတတ်တဲ့ဥစ္စာနဲ့မှပေလို့ရတာပေါ့ဒါသဘောပေါက်ပါလားမသိပါမလားဥပမာတွေဓမ္မပြန်ဟောလို့ရှိရင်ဟိုကြံကြံကြံအောင်မလားရှင်ဗျာတစ်ခါနှစ်ခါဟောရင်တော့ကြံတယ်ဗျာတော်တော်များများဟောမှမကြံတာမတစ်ခါတည်းဆိုဘယ်တော့မှစောအောင်ပြအောင်မဟုတ်ဘူးတတိယလည်းစာဟောကြည့်တယ်ဆရာတော်ကြီးဟောတဲ့ပုဂ္ဂိုလ်ကြီးကြည့်ပြီးပြန်ဟောကြည့်ဟောကြံတယ်ဒီကြံတယ်ဟာတော့ပြန်ဟောအဖန်ဖန်ထက်ကြဟောမှမလေးချောင်းစီသွားတယ်သူကအကွက်ကိုတိကြပါတော့မလွယ်ဘူးဆယ်ကလောက်ဟောမှဝိသုဒ္ဓခုကိုပိုင်တယ်တခါတည်းဟောလို့မပိုင်ဘူးအရှင်မရတော့သွားပြတလန်းညင်တော့မပြောတတ်ဘူးပေါ့ဗျာတပည့်တော်ပြောတာတပည့်တော်ပြောတာတပည့်တော်ကိုတပည့်တော်ပြောတာဟုတ်တယ်မလားဟောကဲကဲကဲအဲ့ဒါဓာမီကံကိုကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်ပြည့်တယ်ဒါပြင်းနဲ့ဘာသာဆိုပြီးတော့တတ္တိယဆိုပြီးတော့အဲ့ဒီတတိကိုပြောင်းကျင်ရင်ဒီတိုင်းသားလို့ပြောင်းမှလားဝိပဿနာရှုပြီးတော့မင်းနဲ့ဖြစ်မှပြစ်တာလားအေးမင်းနဲ့ဖြစ်မှပြစ်မယ်နော်မင်းနဲ့ဖြစ်မှပြစ်မယ်အဲ့ဒါဘာဟာတ္တပဘာဟာယကနဲ့ဖြစ်မှဘာဟာတ္တပဖြစ်မှပေါ့နော်တကယ်အဲ့ဒါလေးဒီဒါလေးကအရေးကြီးတဲ့ပိုင်းလေးဒီပေါ်ပြောမေးတတ်တဲ့သဘောလေးပေါ့ဟုတ်တယ်မလားကံတော့ပြည့်တာပဲ30လုံးမှာမက်ဆေ့ချ်တောင်ပြပြီးတခုတခုပြပြီးတခုလောကုတ္တရာစိတ်တောင်သင်္ကတနေထဲမှာပဲရှိသေးတယ်ဟုတ်ဘူးလားအေးအချုပ်တအငိမ့်တမှာအတင်္ကတာမပြည့်မရှိတော့ပြည့်စရာမရှိအောင်မရှိတော့လောကီစိတ်ပြည့်တာပဲလောကုတ္တရာစိတ်တွေပြည့်တာပဲအဲတော့မက်ဆေ့ချ်ကိုစိတ်တွေတော့ဝိသကဓမ္မဒိနာထဲမှာဝိသကတကာမေးတာသင်္ကတနေလားအတင်္ကတနေလားတဲ့မက်ဆေ့ချ်ကိုစိတ်ပြသင်္ကတနေလေးပဲရှိသေးတာပေါ့ပါဒိနာဖြည်တာနော်အဲထောက်စားလေးဒီကဲဒီစီအောင်လိုက်ရမယ်ကဲကံမြောက်သွားလို့မရှိရင်တော့တတိကြံပြီးတော့ဇာတိရမလာဘူးလားလာမလားလာရင်တော့ခံပြီးတော့ဒါပဲကြာဇာတိလာရင်ဇာတိပြည့်စရာဇရာမရဏဦးနာတိရခံပြီးတော့တတ်နိုင်တော့ဘုရားလည်းမတတ်နိုင်တော့ဘူးဆရာတော်ကြီးကလည်းကံထီအောင်လိုက်ရှုပါလေကံထီလို့မှမရှိမရင်တော့အဲ့ဒါတတိကြံပြီးတော့အနုတ္တိယတ္တဂိမိတာမှပြီးတော့အဲ့ဒီအနုတ္တိယတ္တကကြီးတော့ကြတော့ပြန်ပြီးတော့အကျိုးပေးတော့တာပဲဟုတ်ဘူးလားအေးဒါကြောင့်မလို့ကိလေသာရှိတဲ့လူတွေကကံစုတာနဲ့တူတယ်ကိလေသာမရှိတဲ့ဘုရားရဟန်းတွေကြတော့ကံဘာကံပဲလို့လို့မစုတော့ဘူးတဲ့ဟောဒီကံဖြစ်တယ်ပေါ့အဲ့ဒါတော့အဲ့ဒါကံအရေးကြီးတယ်ကဲဒါမျိုးဟုတ်ပြီဒီလိုဆိုရင်ဥပါဒနာပစ္စယဥပါဒိဝါရပြီးပြီဥပါဒနာပစ္စယကမ္မဘဝလဲသာပြီးတာနော်ကမ္မဘဝပစ္စယဓာတိကြောကြဆိုအခု15မိနစ်ကြာသေးတယ်နောက်ပြင်ပြီးအောင်တော့ဟောအောင်ဒီဥစ္စာတော့ဟောကြတော့ဒီမှာဒိဋ္ဌိထုတ်ခန်းလေးပါလေးလဲဟောဖို့ရှိတယ်နော်ခင်ဗျာနော်ဒီနေ့ဘယ်နည်းရှိပါ့မလဲနောက်မှာဆိုပြီးပြီပေါ့နောက်မှာဆိုဟိုမှာလဲရောဂီတွေလာတော့မှာရောဂီလာဒီလိုတော့ထွက်ပြေးရတော့မှာဘယ်လိုတော့မပြေးဘူးဆက်မှာပေါ့ဟုတ်တယ်မလားအဲ့ဒါမျိုးဟုတ်ပြီကမ္မဘဝပြည့်စရာဇာတိဟောကြစို့နော်ကံကိုဖြစ်ပြမရှိရင်ဇာတိကျိုးပေးတာကံကကုသိုလ်ကံအကုသိုလ်ကံမရှိဘူးလားရှိပါဘူးရှိတော့ကမ္မဘဝပြည့်စရာဇာတိဆိုတဲ့နေရာဇာတိကိုဘယ်နှမျိုးဟောတာလဲဆိုရင်တင်းနံပါဟုတ်လားကပ္ပတိယကမျိုးအမိဝံကောင်းအောင်တဲ့မျိုးစာတိရှိတယ်။တတိယတဲ့လူတွေလည်းအမိဝံကောင်းအောင်တာပဲ။ပရိသတ်တွေလည်းအမိဝံကောင်းအောင်တာပဲ
နဲ့တင်လဲမိဘကောင်းအောင်ကြတာပဲကပ္ပဆိုတာကိုယ်ဝန်ပေါ့ဗျာကိုယ်ပေါ့ကပ္ပဆိုတာကိုယ်ပေါ့တိယကဆိုတာကိန်းနေဘိုင်းမှာကိန်းအောင်ပြီးတော့ကြီးထွားတဲ့မျိုးကပ္ပတိယကမျိုးအဲဒီကပ္ပတိယကပရိသန္တရားထက်ခွဲလိုက်နှမျိုးရှိတယ်နော်နှမျိုးရှိတယ်ဇလာဘူးဇာနဲ့အန္တဇာဘာနဲ့ပါလဲဇလာဘူးဇာနဲ့အန္တဇာဇလာဘူးဇာဆိုတာကဘာလဲရေမွားမှာတတိတေတာအန္တဇာဆိုတာဥက္ကွန်လေးထဲမှာတတိတေတာနော်အမိဘကောင်းတော့အမိဘကောင်းပဲဒါပြင်းနဲ့ရေမွားမှာတတိကပ်ပြီးတော့တေတာနဲ့ဥက္ကွန်မှာကပ်ပြီးတော့တတိတေတာနှစ်မျိုးခွဲပါကပ္ပတိယကနှစ်မျိုးထွက်သွားတယ်ဇလာဘူးဇာဆိုတာရေမွားဆိုတာကနေရွက်ထွက်တဲ့တ ত্ত্ব ဝါတွေမှန်တယ်များဇလာဘူးဇာတွေထေနေရွက်ရှည်ရှည်ထွက်တဲ့တ ত্ত্ব ဝါတွေဆိုရင်ဒါဇလာဘူးဇာရေမွားတဲ့တတိယနေရာတွေနေရွက်ကပ်ပြီးတော့အပေါက်သာပါတယ်နေရွက်ကလေးပါလဲနည်းနည်းပဲပါတယ်ဆိုရင်တော့ငှက်တို့ပါလို့ပေါ့ဗျာအဲ့ဒါကြတော့ဥခုံထဲမှာထပ်ပြီးတော့ပရိသန္တိနေရာတွေအန္တဇမျိုးခေါ်တာပေါ့ဗျာဥခုံမျိုးပေါ့ဇလာဘူးဇမျိုးအန္တဇမျိုးကပ္ပတိယကနှစ်မျိုးရှိတယ်လူကြတော့ကုသိုလ်ကံကြောင့်ဖြစ်တာပေါ့တိရစ္ဆာန်တွေကြတော့အကုသိုလ်ကံကြောင့်ဖြစ်တာပေါ့ဟုတ်တယ်မလားမျိုးမျိုးပေါ့အဲ့လိုရှိတာပေါ့ဒါမင်းလူတွေနဲ့တည်းရာကုသိုလ်ကံကြောင့်ဟောနှက်ကြတော့ဘယ်လိုဖြစ်သွားပါလဲနှက်ကြတော့ဩပပါတိကမျိုးတဲ့နှက်ကြတော့ဘယ်လိုဖြစ်ရမလဲဩပပါတိကဥပပတ်နဲ့မတူဘူးနော်ဥပကဥပဒဏ်ကြောင့်ဖြစ်တာဥပပကဟိုကကံကြောင့်ဖြစ်တာဩပပါတိကကံကြောင့်ဩပပါတိကမျိုးဆိုတာဘွားကလေးကိုထင်ချက်ချင်းဖြစ်တာရှင်းပြလေးကြည့်ရတာမဟုတ်ဘူးသူကချက်ချင်းပဲနတ်သမီးဆို16နှစ်နတ်သားဆို20ဗမာကြီးဆိုတော့သူ့အတိုင်းတာနဲ့သူ့ဘောတယူဇနာနှစ်ယူဇနာဘောသူ့ကိုယ်လေးအဲ့လိုပေါ့ဟာအဲ့ဒါဘွားလည်းဖြစ်တာနတ်ဒီမြမာဒီနောက်ပြီးတော့ငရဲသားဒီအကုသိုလ်ကများလို့ဖြစ်တာကုသိုလ်များရင်လည်းဖြစ်တယ်အကုသိုလ်များလည်းဖြစ်တယ်တချို့ပြိတ္တာဒီဘွားကလည်းဖြစ်တယ်တချို့ပြိတ္တာဒီကြတော့မွေးတယ်ဒိဋ္ဌာန်နေရာတော့မွေးတာများပါတယ်ဒါပြီးတော့တန်တိတ္တဇဒိဋ္ဌာန်နေလည်းရှိသေးတယ်နော်ခေတ္တမြေကပ္ပတိယမျိုးက2မျိုးဩဘဝတိက2မျိုးတန်တေတ္တဟောကံကြောင့်ဖြစ်တာတန်တေတ္တမျိုးဆိုတာကအညီဟောက်မှဆွဲပြီးတော့ပိုးလောက်လေးတွေဖြစ်တာဒိဋ္ဌာန်တွေလည်းရှိတာပဲတန်တေတ္တနော်ရှင်းတော့လူတွေတောင်ရှိတန်တေတ္တမကြီးပြီးကောက်ထဲမှာတရီတဲ့တော့စိတ်သမဏဝါထဲမှာတရီတဲ့တော့ဝလူဝလီကျက်ခတ်ဝါမှာတတိတေတော့ကျက်ခတ်မယ်။အုတ်ရှိသီးထဲမှာတတိတေတော့အုတ်ရှိမယ်။ဖေပယုံသီးထဲမှာတတိတေတော့ရှေဖယုံမယ်။လမှုသီးထဲမှာတတိတေတော့မယ်လမှု။ဟုတ်တယ်မလား။အဲ့လိုမရှိကြဘူးလား။ကဲမနေ့ကတော့အံဘပါတယ်မနေ့ကတော့ဟုတ်လား။ဟုတ်လား။ဒီအံဘပါတယ်ကျတော့တရားခေါ်တော့မှတတိတေ။တတိရမသိတာတွေအများကြီးရှိအောင်မှာ။အမေဖေမရှိဘူးသူတို့ကြတော့။ကံကြောင့်ဖြစ်တာပဲ။ဟမ်မေလေကြီးလက်ကံတော့ဖြစ်တာပဲကံတော့ဥဆောင်တာပဲအေးတန်တေသူဒီပေါ့ခင်ဗျာအဲ့ဒါတန်တေသဇမျိုးပိုးတော့ဒီလည်းတန်တေသဇတချို့ပိုးတော့ဒီမျိုးအညီဟောက်တာတွေခြားဖြစ်တာဟမ်ဒီသဇတွေအရအလိုလိုထိုင်းနေတယ်ဆိုပိုးတွေဖြစ်တာပဲသူကဆိုနော်ဆက်လာဒါအညီဟောက်ဒီအစိုးရဖြစ်တာကဲဒါမင်းဇာတိကဘယ်နှမျိုးရှိတယ်ဆိုတော့၄မျိုးရှိတာပေါ့ခင်ဗျာချက်လိုက်တော့နာဒီဇာနောကပ္ပတိယကခွဲလိုက်ဇလာဘူးဇာနဲ့အန္တဇာဩပပါတိကဒါဖြင့်ဩပပါတိကကဘွားကလေးမျိုးတွေပေါ့ကပ္ပတိယကတစ်ပြေးပြေးမျိုးပဲသူကဒါဖြင့်နဲ့ရေမွားနဲ့ဥက္ကုံခွဲပေါ့နေရွက်ထွက်တာနဲ့နေရွက်မထွက်တာနော်နာဒီဇာကြတော့သူလည်းတစ်ပြေးပြေးမျိုးပဲဘွားလည်းရတော့ဩပပါတိကတစ်မျိုးပဲရှိတယ်။အဲဒီဩပပါတိကဘယ်နှမျိုးရှိ။ဘွားလည်းဖြစ်တာဘယ်နှမျိုးရှိလဲဆိုတော့နတ်ဒီ၊ဗြမာဒီ၊ကောင်းတာ၊ကောင်းလုံးအကြည့်လို့၊ဆိုးလုံးအကြည့်လို့၊ငရဲဒီ၊အချိုးပြိတ္တာဒီ
ဲ့ဒါ။ဒါကြောင့်မင်းအဲ့ဒီဩပပတိကမျိုးလေးနည်းနည်းပြောကြအောင်ဩပပတိကမျိုးမှာတဲ့နော်နတ်တွေဂျမားတွေငရဲတွေပြိကြတယ်မဟုတ်သေးဘူးတဲ့ကဘာဦးလူလည်းထည့်အောင်ဗာထည့်အောင်ကဘာဦးအစားဖြစ်တဲ့လူတွေဩပပတိကမျိုးအဲ့ဒါလေးနည်းနည်းပြောပြမယ်။အမီရောလည်းနောက်ဆက်ပြောတာပေါ့ဗျာ။အခုတော့10မိနစ်9မိနစ်တော့ရှိသေးတာပေါ့။ကဘာတီတာနဲ့ပြက်တာပေါ့ဗျာ။ဒီလိုဆိုပါဋိကရမလာတယ်။ပါဋိကရမလေကဘာတီတာကိုပြက်ပုံလေးပြီးအဲ့ဒါလေး။ဆိုတော့ကျေကျေလာ။အခုတပည့်တော်ဗောဓမဘုရားသာသနာနောက်ပိုင်းတော့မိတယ်ပေါ့။ငါတော့ဆိုရင်ပုံပြီးပေါ့ဗျာ။သောနာတော့တက်တန်းနေရဘလောက်လာမယ်တပြေးနဲ့သီလတွေပြတ်တော့တက်တန်းနေတူပြီးတော့သီလသမာဓိပညာကြောင့်တက်တန်းနေရှိတာဟုတ်ပြီ။ငါးပါးသီလအချုပ်ပဲသူကလည်းအဲ့ဒါတက်တန်းတော့10နှစ်တန်းဖြစ်မယ်။ဘုရားမဖရာသာသနာကွယ်ပြီးရင်10နှစ်တန်းဖြစ်တော့။တန်းကျွဲပင်ပက္ခဆင်ရမယ်။3နှစ်ဆိုလို့ရှိရင်အပြိုကြီးလူပြိုကြီးဖြစ်ပြီးအိမ်တော်ပြုမပြုရင်ဟိုင်းပြီ။ဆိုတော့10နှစ်ပဲနေရတာဟုတ်တဒါဟာတန်ကျော်ပြင်ပခက်ရှင်တော့မွေးတဲ့ခလေးကကျွတ်စုပ်လေးတော့ရှိမှာပေါ့ဒီတိတိ။အဲ့တော့တန်ကျော်ပြင်ပခက်ရှင်ဟုတ်လားမလား။အဲ့ဒီ10နှစ်တန်းကြတော့တဲ့အာကုသိုလ်တွေများလုံးလို့တဲ့အမေမန်းလည်းမသိဖေမန်းလည်းမသိကျေးဇူးရှင်မန်းလည်းမသိယုတ်တရားမန်းလည်းမသိတော့ဘူး။ကံတွေလည်းမထိန်တော့ဘူးဘာကမ္မ။အဲတော့လူတွေကတဖြည်းဖြည်းနဲ့ဘာဖြစ်တာလဲဆိုတော့မျက်စီထဲမှာတပြေးပြေးနဲ့အကုသိုလ်တွေများလို့တယောက်နဲ့တော့ကြည့်ရင်ဒေါသနဲ့ကြည့်အဲ့ဒီကများများလာတော့တပြေးပြေးနဲ့တယောက်ကဘလူးလို့ထင်လာကြတယ်တယောက်ကဘလူးထင်ပြီးတော့အဲ့ဒါတတ်ကြဖြတ်ကြတယ်တဲ့ဘလူးတတ်တယ်ဆိုတော့အဲ့ဒီကြတော့လက်နဲ့တရားဘလောက်ဆန်းတယ်လဲဆိုရင်စိတ်အလိုပြီးမယ်ဘာလိုပြီးမှလဲဒီကောင်ကလက်ပြဖြတ်လိုက်တော့ဟောပြတ်သွားပြီစိတ်ကပြမာရနေပြသွားပြီအခုတော့များတဲ့ခေကြတော့ဇနီးစံကြတော့ဒီကောင်ကလမ်းနဲ့ထိုးလိုက်မှလမ်းကျမ်းနဲ့ပြသွားပြီစိတ်လိုပြီးမယ်တဲ့ရှင်များတို့ဘာမှယူကလီးယားပေါင်းဝိုးတွေပါလေရှားမနေတော့နဲ့အဲ့ကြမပေါ်ပါတော့ဘူးခုရှားဖို့တော့မလားအဲ့ကြအခုတော့များလာစိတ်လိုပြီးမယ်တဲ့ဒီကောင်ကချက်ချက်ခွဲလိုက်မလို့ခွဲပြီးသွားပြီဦးလည်းလူချတာပဲအဲ့ဒါကတ်သေးတာပေါ့ဒီကအတုံလုံးတုံလုံးဒီကအဲ့ဒီမှာဒိခါလေးယူပြီးတော့အတွေ့မခံမဲနဲ့ပြေးပုံရဒိခေါင်းထဲမှာပုံထုံထဲမှာပုံဆူထဲမှာပုံအဲ့ဒါမှာလိုင်းကူထဲမှာပုံအဲ့ဒါပုံရပုံတဲ့လူတွေပဲကြံနေတော့ကတ်စီတာအခုလိုညာတာပဲကတ်စီတာဒီကြပြီးတော့အဲ့ဒီမှာမိုးရွာပြီးတော့အလောင်းတွေကိုသမုဒ္ဒရာထဲမျောချပါလို့အခုလည်းမျောနေပါပြီမြုပ်တဲ့လူမြုပ်ကုန်ပါပြီအခုလိုညာတာဆိုနာမီတို့ဘာလို့လဲအခုလည်းထိုင်မှာမှာခုချသွားတာမနေဘူးထိုင်မှာမှာတော့ပြက်ကုန်ပြီဟုတ်မနေ့ကတည်းကမသိတီးသွားတာမနေ့ကမနေ့ကညနေတီးသွားတာတော့ပေးကုန်ပြီမုံတိုင်းနေမုံတိုင်းရမြုပ်ကနေရေးလဲမြုပ်အေးအဲ့ဒါကျန်တဲ့လူတွေပေါ့လေသီလသမားတွေလည်းနည်းနည်းရှိတဲ့လူတွေကျန်ခဲ့မှာကျန်တော့စာနေကစားပြီးခွန်နဲ့တော့ဆေးမှာပေါ့ဗျာကကဆေးတော့ပုံးနေတဲ့လူတွေကရိတ်ခါကုန်ကလည်းဆေးလို့ပြီးပြီပေါ့အဲ့ဒီမှာဖွက်လာကြတယ်သူတို့ပုံနေကြအစာရှာရင်းနဲ့မလေးဖျားတားကြတော့အဲ့ကြမှာဖျားတားတော့သူ့ရင်ကြောင်းကြောင်းတတ်တာဟုတ်မလို့ပါလေငါမတတ်ပါနဲ့ငါမတတ်ပါသူ့လည်းငါမတတ်ပါဘူးအဲ့ဒါနဲ့ဇက်ဆိုတွေ့လိုက်တာပေါ့ဗျာဟိုကလည်းအစာရှာဆွဲတရားလည်းစားကြယောက်ျားချင်းနဲ့တွေ့ရင်တွေ့မယ်မိန်းမချင်းနဲ့တွေ့ရင်ယောက်ျားနဲ့မိန်းမလည်းတွေ့ရင်တွေ့မှာပေါ့မိန်းမလည်းကြံသေးတာကိုကြံအောင်မဖြစ်မှာပေါ့နှုတ်ချင်းလူစက်တွေကြုတ်ကုန်မှာပေါ့ဟုတ်တယ်မလားအဲ့လိုတွေ့တဲ့ခါကျတော့ဟာထိတ်ညာတုံးတာပဲဒါလည်းတရားကြောပြတ်ပြောကြတယ်မင်းတို့လည်းငါမတတ်ဘူးတဲ့ငါ့ကိုလည်းမတတ်နေတဲ့အေးသာမန်တို့သစ္စာဆိုမယ်ပန္နာတိပါဒဝေဒမဏိသူများတဲ့ကိုမတတ်ဘူးအာကံတပါးထိတ်နေသူတို့အဲ့လိုနောက်တွေ့တဲ့လူလည်းဒီလိုပဲကြောက်ပြီးတော့အဲ့လိုပန္နာတိပါဒဝေဒမဏိဘာမလဲအဲ့ဒီတပါးထိတ်နေပါဗျာတပါးလုံသွားပြီဘာပါတည်းလားလဲအဲ့တွေ့ပြီးတော့အတူတူကဲရှာကြမဖွေကြမလို့ရှာဖွေပြီးတော့ပစ္စည်းတွေထားကြတော့ငါပစ္စည်းလည်းမင်းမခိုးနဲ့မင်းပစ္စည်းလည်းငါမခိုးနဲ့အာဒိဏဒါနာဝေရမဏိသိခပဒံနောက်မှထဲတာဗျာဒါကြောင့်မလို့တချို့တွားရတွေက
သုဒ္ဓရာကြီးကဝိရမဏိပဲပြီးတယ်ဟုတ်တယ်မလားတိကပရမတဲဘူးကဲဒါနဲ့ပဲနေရင်လည်းယောက်ျားနဲ့မိန်းမနဲ့ဆိုတော့ပြန်မလို့လည်းစိတ်ကြောအိမ်တော်ပြုကြပြန်ပြီးပြန်ပြီးတော့အိမ်တော်ပြုတော့ပါလာမယ်ကာမေသူမိစ္ဆာစာရာဝိရမဏိမေတ္တာမရလည်းငါပြန်မလို့ငါတောင်မရလည်းမပြန်မနဲ့နေနေတော့လေညာလက်သားတွေမဖြစ်အောင်ဘုရားသာဝေရမဏိနောက်ဒီအတည်းတည်းတော့ဆိုးတော့ပြီဟလာသူရမေရဝေရကံ၅ပါးထိန်းကြတာအဲရှင်နှစ်သားတွေပြန်ထိန်းတာအင်းတော်ပြုပြီးတော့သူတို့ကမွေးလာတဲ့ကလေးတွေကြတော့အနည်း၂၀ရှိတယ်တက်ကံနေတယ်ဗျာသာတယ်မလားဆေးစားဆေးစားတဝက်တဝက်တက်သွားတော့ဆယ်နှစ်ကမွေးတာအနည်း၂၀အနည်းငယ်ပြာ40 40ရမွေးတာ80 80ရမွေးတာတရားတော့ဟာတက်တယ်အဲတက်ခင်မှမခွင့်ဘူးဘယ်မှာကွင်းဘူးအရင်မရအောင်ကွင်းတည်ဘူးဟာဆိုတက်ခိတက်ခိချာတာအန္တရကတက်ချာဆိုတက်ခိကြခိကိုဒါအန္တရကတက်လို့ခေါ်တာဟုတ်ကဲ့အဲ့ဒီကပ်ပေါင်းတက်ခိကြခိ64ကြိမ်ကြာမှဟုတ်တယ်မလား64ကြိမ်ကြာမှပါတယ်ပြောလို့အဲမဟာကတက်လာနော်အဲ့ဒီမဟာကတက၄ခေပြ။နော်မဟာက၄ခေဆိုတာတန်ဝဒကတန်ဝဒခြာယိကဝိဝဒကဝိဝဒခြာယိကတဘာတီတာအခြာကြီးပဲ။ကဘာဖြစ်တာလည်းအခြာကြီးပဲတီတာလည်းအခြာကြီးပဲပြက်တာလည်းအခြာကြီးပဲပြက်ပြီးတော့နေတာလည်းအခြာကြီးပဲသူကအဲဒီ၄ခုမှဒါသတိချေတာဟောမဟာကတက္ကနဲ့သူလေးကြာနော်၄တင်ချေကိုတက္ကနဲ့သူလေးကြာအဲ့ဒါကဘာအဲ့ဒါမင်းအဲ့လိုဆိုတော့ဒီလိုတက်ခိတက်ခိထားတယ်အဲ့ဒီမှာတရားတော်မှလည်းမကွေးဘူးတထောင်တော်မှလည်းမကွေးဘူးတထောင်တော်မှလည်းမကွေးဘူးသတိတော်မှလည်းမကွေးဘူးသိန်းတန်းကလေးအတင်းချေကဲရှင်များတို့နှုတ်ပေတယ်မှာရှိမန္တာတို့ဆက်ကြမင်းတို့ကတရားမင်း36ရတာလုံးဝသူမတည်သေးဘူးတရားမင်း6ရောက်တယောက်ကတဲ့တန်းကနတ်တဲ့နဲ့တထောင်ဆိုတော့3ကလေး2ပေါင်း3ကလေး6တန်းပေါင်း6ရောက်တော့ကြောင်းတယ်36တော့ကြောင်းတော့သူမတည်သေးဘူးလူသက်ရှည်ပြီဆိုတော့နတ်တဲ့တော်လိုက်လို့မရဘူးတိလာတကူကြီးအဲ့ဒါနေပြီးတော့တိလာရှိရင်တက်နေတာပဲသူကအဲတိလာနည်းနည်းပြင်ကြာပါမယ်တိလာရှိရင်တက်နေပါပဲတက်တာအဲ့ဒါတက်တာမြန်နေကြာတာနေပြီပြီပြီတိလာပြင်းနည်းနည်းပြင်းနည်းနည်းကြာနည်းနည်းပြင်းနည်းနည်းကြာအဲတိလာမြန်နေတက်နေတာပဲနည်းနည်းကြာသေးရင်လည်းပြန်တက်ချင်ကြောင်ပြောက်ဦးမလားမသိဘူးဟုတ်တယ်မလားနော်အဲအဲ့လိုရှိတယ်ပေါ့အဲ့ဒါကြာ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 လာတသိန်းတန်းကြာမှာအရင်မတီးရတပြီးတော့နောက်ဆုံးဖရားပွင့်အဝေးကြံသေးတဲ့ကိုတော်တို့အဝေးကြီးကြံသေးတဲ့ကိုတော်တို့ဟောအရိမတိယအရိမတိယဘုရားတသိန်းနဲ့မှဘုရားအရှင်ဘုရားတို့ဒီမျက်နှာတွေလေတရားမမကြံတော့အခုပါမှာအခုကတက်ကတက်လုံနေရှင်ဘုရားတို့အခုဒီနေနေမထိုင်နဲ့နေနေမထိုင်နဲ့သုတ်စီသုတ်စီလုံနေခဏခဏပွန့်နေအရိမတိယကြပါပြီးတော့မှတ်ပြီးတော့စောင့်မလို့လားစောင့်မယ်တော့ကလည်းကိုယ်တော်ဂျိုင်လုံးနဲ့ပြန်ဆောင်နေတယ်ကိုတော်တို့ကလည်းကိုယ်ခေရင်နဲ့လိုက်ပါပထွေးကိုဆောင်မလို့လားကိုတော်တို့ကလည်းဩဟုတ်ပြီညဆောင်ပဲဒီကနေ့တရားဟောရင်လည်းဆောင်ပါနဲ့တူတယ်ဒီလိုလားဩတရားဟောရင်လည်းဆောင်ပြီးတော့ဘုရားတော်မှာဓမ္မဂတိကအေးသေးသေးကြီးလို့လားဗတိမရိယဘုရားတော်မှာနိုင်ရစီနေနော်အဲ့ဒီမှာတသိန်းမှာချုပ်တန်းဝင်မှာအခုစထားတဲ့ဒီအကုန်ပါမယ်တရားဝင်ချင်မှာမဟုတ်ဘူးနေပါဦးဘုရားရှင်များတို့ပြောတော့နေမမရှင်းပါဘူးတကယ်လို့ဟုတ်တယ်မလားအဲ့ဒါနောက်ဆုံးချုပ်တန်းဝင်ပြီးတော့ကဲအဲ့ဒီမှာအရှင်မရိယဘုရားသာသနာ꿰ပြီးတော့10နှစ်လဲကြာတော့ကတ်မသေးတော့ဘူးနေ90ဆင်းထွက်ပြီးတော့မီးလောက်ကဘာပြက်ပြီလူတွေလည်းမကတော့ဘူးကဘာပြက်ပြီပြားတွေကမီးလောင်ပြီးကြာဖြစ်ပြီးတော့တခါလဲလေကြီးထဲမှာတခါလဲပျောက်သွားတာပေါ့ဗျာဒီလိုလဲခိုင်းချောက်ပုံတပည့်တော်ကဘယ်ရောက်မလဲဟိုးပြမကြီးပြန်အောင်မယ်မချွတ်သေးရင်အရင်မတရားမှမချွတ်သေးဘယ်ရောက်မလဲအေးဓမ္မပြီကိုရောက်အောင်မယ်ဓမ္မပြီကနေပြီးအချာကြီးနေရောကဘာလဲဒီမှာအချာကြီးနောက်ကဘာတီရက်ခါကြတော့ဟုတ်တယ်မလားပြန်ပြီးတော့အတ္တတန်းလည်းကုန်တော့ပြန်ကြတော့အန္တလေးကဆိုတာကောင်းနေမှနေမြေကြီးကအစီအစီအစီပေါ့မြေကြီးအစီဟာလားမြေကြီးကဒီကအစီတသက်တဝါတွေအစီတွေအပေါ်မှာဝေ့နေတဲ့အချိန်အဲ့လောက်မှလူရဟိုမှာတက်တန်းကုန်ကြံကြ။ကောင်းကင်မှာနေမယ်။အတ္တလေးခဆက်တာ။သေယံပပကိုရောင်ကိုဝါနဲ့နေမယ်။ကို့အရောင်နဲ့ကိုနေမယ်။လေးနေနေရလားနေမရှိ။နောက်ပြီးတော့ပီတိဘက်က
ဟိုမြမကြီးမှာပြုံးတာနဲ့ပါတော့အဲ့မှာအချင်းပန်းလာပြီးပြုံးလိုက်ရင်ဝါသွားပြီအရှင်မြတ်တော့ပြုံးရင်ဝါမလားဝါတပြီးတော့ကြီးစရာပြောမယ်ဆုံးမချက်တော့ဘူးရမလားဟောမရဘူးလားမရရှိအောင်ပါဘုကောပဲအဲ့ဒါပြုံးတာလည်းပါလေပြည်ကြီးဘက်ကနောက်ပြီးတော့မဟေတက္ကရာတကိုးတွေကြီးတယ်ဒီကာယုအသက်တရားလည်းအရှိကြီးတယ်ကဘာကူကကောင်းနေမှာပဲနေတာအတော်မရှိဘဲနဲ့တော့ပေါ်ပါပြန်တယ်ရည်စည်းတယ်မှမရသေးတာဟုတ်ကြ။ဟိုလာပြီးအောင်တက်တက်တူလို့ပေါ့ဟုတ်တယ်မလား။အဲ့ဒါဒါဆိုတော့တူလီလူတယ်မှပဲနေတာ။အဲ့တော့ကမ္ဘာပြည့်တော့ဘာကြံလဲဆိုတော့ရည်ကြီးလဲရာဖြစ်သွားပြီးလွင့်သွားပြီးရှိတော့အမှုမွားလေးတွေဖြစ်သွားပြီး။ရည်ရလဲခိုင်းကြောက်ပြီးတော့ရင်မုံရင်မွားလေးတွေဖြစ်သွားပြီး။ဘယ်မှာတို့နေလဲဆိုတော့လေထုကြီးတယ်မှာ။အဒါမလို့ကဘာတိကြဘလို့ဒီလဲဆိုတော့အာဂါသဟင်းလင်းပြင်းတဲ့မှာလေလုံးအကြီးကြီးကြီးအဲဒီလေလုံးထဲမှာရေလုံးတည်ရေလုံးထဲမှာမှရေလုံးလေးတည်တာမြည်ရအသေးဆုံးပဲအခုရေနဲ့မြည်နဲ့ဘူးရများတယ်ကြည့်လေပြင်တယ်ကြည့်ရများတာပေါ့အနေထိုင်ပြီးတော့မြည်ကြီးတစ်ပြေးပြေးရတယ်အားကြောင့်မလို့မြေဗမာတိရေမာတိရေဗမာတိဟဲလေလုံးကြီးထဲမှာဒီလေဗမာတိဟင်းလင်းပြင်အာကာသအပိုင်းခြားမရှိတဲ့ဟင်းလင်းပြင်ကြီးထဲမှာဒီအရောက်မလို့ကဘာလုံးဆိုတာဖြစ်နေတာပေါ့ဗျာလုံးတော့ဒါတကလေးဖိတိုင်းတော့ရေရပြားပြပြီးတော့ဒီမှာဟုတ်လားရေတက်တာတို့ဘာလို့ပြင်နေရေတက်တာလို့ဖြစ်တာပေါ့ဟုတ်တယ်မလားအဲအဲ့ဒါကြောင့်မလို့အဲ့ဒါကဘာပြန်တည်အဲ့ကဘာနောက်တည်မဲ့ကဘာမှာဖျားပွင့်မှုပွင့်မှုမတည်သေးဘူးဒုံညာကဘာလားအစုဘွဲ့ပွင့်မလားမစုပွင့်မလားသုံးစုပွင့်မလားလေးစုပွင့်မလားဗဒ္ဒကဘာအကောင်းဆုံးဆိုရင်တော့50ပွင့်မှာပေါ့ညာတော့ပြီ3ညာကဘာတွေညာတွေဘာတွေညာလဲကဲဒါကြောင့်အရှင်ဘုရားတို့သာသနာနဲ့ရှင်တို့ညံ့ညာလုပ်လိုက်ပေါ့ဘုရားဘာမှမတည်တော့ဥစ္စာတွေက3ညာကဘာအရင်မတည်ရတော့ရှိတော့ရှိပါသေးတယ်စောင့်မနေပါနဲ့ဘုရားတွေကစောင့်မနေတော့ဘုရားတွေကဲတော့ဒီတော့ဒါကဘာအကြည့်ကြတဲ့ဓာတ်ကြီးပြောတာပါနော်ဒါဩဘာတိကလူတွေအဲ့တုန်းကအဖေမေရှိတာသွားကလေးဆိုလာကြတာအရက်တရားတော့မလို့ရှိတယ်တော့မသိဘူးပေါ့ကဘာဝင်ကဲတော့ဩဘာတိကလူလေးရှိတယ်ဆိုတဲ့ကြောင့်ကဲတော့ဒီအချိန်နဲ့ကြော်သွားပြီဒါကသုံးနေခေါ်ပြီးတော့သင်ကြအောင်လို့သာဓုသာဓုသာဓုကဲနောက်တစ်ချိန်ကြံပြီးတယ်နော်